Oh, yeah. ဘာလို့တော့ဘောနော်အဲအကုန်လုံးတော့မြူးမလို့တော့တကယ်လို့မြူးလို့လိုက်တယ်ဆိုလို့ရှင်လန့်ပြီးတော့ပြောမယ့်အနေထားကြလို့ရှင်အခြေဆက်မရှိမှာဆိုအဲ့တော့ကျွန်တော်စလို့ရှင်တော့ဟိုပါမြူးပေါ့နော်တကယ်လို့လိုဝဲလို့ပြောလာခဲ့တယ်ဆိုလို့ရှင်မေးရင်တော့ကွန်နက်ကို MU လေးလုတ်ပြီးတော့ damage ကြည့်ပေါ့နော်အခုကဒီပထမဦးဆုံးအနေနဲ့ဒီနေ့ရှင်းရမြောင်းနေ့ဆိုတော့ကျွန်တော်တော်တော်လေးဟိုနည်းနည်းချင်းဒီ application လေးတွေဗားလေးတွေတာသွားလဲဆိုတာလေးတွေတော့သုံးတာလေးတွေဖြစ်လာပြီဗောနော်ဒီနေ့ကကျွန်တော်ဟိုဗားလေးတွေ OneNote နဲ့ Class Notebook လေးကိုဟို application လေးမှာသုံးတာလေးကိုအချက်ပြန်ပြောခြင်းနေဗောနော်ပြန်ပြောပြီးလို့ရှိရင်Microsoft ရဲ့ဆွေဗောနော်ဆွေကိုတစ်ချက်သွားမယ်အဲ့မသွားခင်မှာအရင်ပြီးခဲ့တဲ့နေ့ကဗောနော် feedback လေးတွေတောင်းတာမျိုးလေးတွေရှိပါဟုတ်အဲ့ဒီ feedback တွေထဲမှာကျွန်တော်ပြောတဲ့ကျွန်တော်အကုန်လုံးကလည်းအဆင်ပြေပါတယ်ဟိုဒီအများစုပါပေါ့နော်မြန်တယ်ဆိုတာမျိုးအနေထားမျိုးပေါ့အမြန်နာကတော့ကျွန်တော်အခုအတက်နိုင်သလိုနေအောင်လုပ်ပေးထားပါမယ် line connection ကြောင်းကမှ synchronous နဲ့မဖြစ်တာပေါ့နော်ဒီ screen လေးတွေကနောက်ကျတယ်ကျွန်တော်ကပါဇက်အတန်ကကျွန်တော်မြန်တော့ကျွန်တော်အတန်ပြောလို့ပြီးသွားတာကမှ screen တက်လာတာနောက်ကျတာမျိုးဒါလေးဒီမှာတစ်ချက်ရှိပါတယ်ဟုတ်ပါပါ Okay ဟုတ်ဟွာလေး mic လေးဒီဒါဗီဒီယိုလေးတွေကျွန်တော်ဗီဒီယိုလေး off ထားလိုက်ပြီဟိုဗီဒီယိုဖွင့်လာလို့ရှိရင်ဟုတ်ပြီမှာဆိုလို့ line နေမှာမလို့အဲ့တော့ဒီလိုမျိုးရှေ့မှာပြောခဲ့တဲ့ flicker လို့အသုံးပြုပြီးကျွန်တော်တို့ဒီတူနဲ့တောင်မိတ်ဆက်တဲ့ခါမှာဒီအကြောင်းအရာတစ်ခုလို့တည်သွားတဲ့ခါမှာအတန်းကိုတင်ကြားတဲ့အနေအထားမျိုးမှာဒါတွေဒီလည်းပဲတချို့နေရာလေးမှာလိုတယ်နောက်တစ်ခုက feedback ပြန်တောင်းတာမဟုတ်နော်ဘလို့နည်းနဲ့ပြပြကျွန်တော်တို့ feedback တွေပြန်တောင်းတဲ့ခါမှာအဲ့ feedback တွေကနေရလာခဲ့တဲ့ဟာကိုကြည့်ပြီးတော့အဲ့အကျိုးကျေးဇူးလေးတွေလိုသိနေလို့ရှင်ပြင်သိနေတာပြင်အောင်ဘယ်ပိုင်းလေးတွေကလိုသလဲပေါ့နော်အဲ့တော့အခုဆိုလို့ရှင်ကျွန်တော်ဒါလေးတွေကိုပြန်နားထောင်ပြီးတော့ဟိုလိုအပ်တဲ့ပိုင်းလေးတွေကိုဟုတ်ပြင်ဆင်သွားပါမယ်ပြင်သွားပြီးတော့ပြီးလို့ရှိရင်ပြီးခဲ့တဲ့နေ့ကမှကျွန်တော် flipping လေးလုပ်လိုက်တာပေါ့နော်အဲဘာလဲဆိုလို့ရှိရင်အဲတင်လိုက်တဲ့အနေထားလေးတစ်ခုကိုတင်နေတဲ့တွင်းမှာ quiz ကိုကောက်ပြီးတော့မေးလိုက်တာတကယ်တမ်းကဒီ quiz ကကျွန်တော်ကဟိုအများကြီးမပေါ်ဘူးသူ့ကို affected အနေထားမျိုးတခုနည်းနည်းယူတာပါဒီလိုအနေထားမျိုးလုပ်ပြရတဲ့အနေထားမျိုးចောင်းသားတယောက်ဒီចောင်းသားအုပ်စုလိုက်မှာကျွန်တော်ကအတန်းထဲမှာတင်လို့ရှိရင်တော့မှအိတ်ငိုက်နေတဲ့ចောင်းသားရှိတယ်ဆိုလို့ရှိရင်ကျွန်တော်မြေပြင်နဲ့လှန့်ပေါက်တာတို့ဟိုအတန်နဲ့ဟိတ်လောက်တာတို့တခုခုအာယုံမရတဲ့ចောင်းသားရှိတယ်ဒါမိုးလေးတွေလှုပ်တယ်လို့မျိုးပေါ့အဲ့ဒီကမှကျွန်တော်တို့ကဒီဘက်ကလည်း online နဲ့လှုပ်တဲ့ခါကျတော့ကြာလာတဲ့ခါကျတော့ဟိုဝီးဖြစ်ပြီးတော့မှဒါအဘိုးဖြစ်တာပေါ့နော်ဘိုးကြီးဖြစ်တာပေါ့အဲ့လိုဖြစ်လာတဲ့ခါကျလို့ရှိရင်ကျွန်တော်ကအဲ့ဒီအရာမဖြစ်အောင်လို့မို့ဘလို့မျိုးတွေအာယုံစူးစမ်းမှုရှိနိုင်တယ်လဲဆိုတဲ့အနေအထားတခုကိုကျွန်တော်က flipping လုပ်လိုက်တဲ့သဘောမျိုးပါတခုခုကိုဒီ online တလို့ရှိရင်ចောင်းသားအများစုက line ကိုဖွင့်ပြီးတော့ off ထားပြီးတော့မှအေးစေးပြန်နှားထောင်မယ်အဲဒါ ECD ပဲပေါ့ဒါမိုးလေးဖြစ်နေတာဒါကြောင့်ကျွန်တော်ကကျတော့ asynchronous နဲ့မဟုတ်ဘူး synchronous နဲ့သွားနေတဲ့အနေအထားမျိုးဆိုတော့အဲ့ဒီအချိန်မှာဆရာမတယောက်ကလှမ်းပြီးတော့အငိုင်းမိဖမ်းလိုက်တာအဲဒါမိုးလေးတွေမှာဆိုလို့ရှိရင်ကျွန်တော်ကဟိုចောင်းသားចောင်းသူတွေကိုဒီဟာလေးတွေမှာလည်းထည့်ပြီးတော့မှဟိုတုံးလို့ရပါတယ်ဒီလိုပုံစံမျိုးလေးတွေနောက်ဟိုဆရာရန်နေဆုံးညအနေအထားမှာဒီဆရာပြောလို့ဆရာနဲ့လည်းတိုင်ပင်ပြီးတော့မှဒီတော်မများကဒီအပေါ် tab တွေမှာကျွန်တော် LMS ဟိုဟာလေးတွေပေါ့ quiz လေးတွေမမြင်အောင်ဆိုတော့ဟို update ဖြစ်တဲ့ quiz ကိုကျွန်တော်တို့အဲ့ဒီပို့အောင်မှာချပေးမယ်ပြီးရင် expire မဖြစ်တဲ့ဟာမျိုးဆိုလို့ရှိရင်ကျွန်တော်တို့ဒီဆရာရန်နေဆုံးညုံနဲ့ကျွန်တော်ပြောလိုက်ပါမယ်ဆရာကလည်းပဲဒီ OCM LMS ဆိုတဲ့ကျွန်တော်တို့အဲ့ဒီ tab လေးထဲမှာဒီ website နဲ့ချိန်ထားတဲ့ဟာလေးအဲ့ဒီပုံမှာဟိုကျွန်တော်တို့ quiz ဒီ quiz ဒီကိုထက်ထပြီးတော့ပေးတော့မှာနော်အဲ့ဒီမှာလည်းပဲပြန်ပြီးတော့နားထောင်လို့ရပါတယ်ကျွန်တော်တို့ team ရဲ့အဲ့ဒီမှာပြန်နားထောင်လို့ရတယ်ဒီ lesson lecture လေးတွေဆရာရဲ့ power point တွေပေါ့နော်ပြီးလို့ရှိရင် quiz တွေလည်းအဲ့ဒီမှာပြန်ပြီးတော့ပြီးတော့မှာအဲ့ quiz တွေကကျတော့နောက်ပိုင်းကိုကပြန်ဖြည့်ခြင်းနဲ့ပြန်ဖြည့်ရသေးလို့ရှိရင်ပေါ့နော်နောက်ထပ်ထက်ပြီးဝင်လာတဲ့ member ဖွဲ့ဝင်တွေရှိတဲ့ခါကျလို့ရှိရင်နော်ကျွန်တော်နောက်ပြီး team ပေါ့နော်အခုကျွန်တော် Microsoft team Microsoft team နဲ့ကျွန်တော်ဒီ Microsoft team မှာအကုန်လုံးကအခု Gmail တွေကျွန်တော်လာတဲ့ခါမှာကျွန်တော်အခု team ထဲမှာဘယ်လဲဆိုလို့ရှိရင် team ထဲမှာ file ထဲမှာကျွန်တော် file ထဲမှာ team ထဲက file ထဲမှာကျွန်တော်ပို့ထားပါတယ်မနေ့ကပြောခဲ့တဲ့အားမျိုးပေါ့နော် Excel file နဲ့ကျွန်တော် record လုပ်ထားတဲ့ဟာလေးတွေအဲ့ဒီဟာလေးတွေကိုဒီ team ထဲမှာ tab file ထဲမှာနော် file ဆိုတဲ့ file တလေးထဲမှာအဲ့တော့တခုချင်းစီမှာကျွန်တော်ဖိုတာလေးတွေနဲ့ကျွန်တော်ပို့ထားပါတယ်။ဒီမှာမရောက်သေးလို့ရောက်တဲ့ခါကျတော့ဒီအိမ်မှာဒီဘာရှိနေလို့ဆိုရင်ရောကျွန်တော်တို့ language top 5 record ကိုကျွန်တော်ဓာတ်ပုံနဲ့ screen shot ပြီးတော့ပို့ပေးထားပါတယ်။ပြီးလို့ရှိရင် OneNote phone group မှာဒါလေးတွေကိုကြည့်ပြီးတော့ကျွန်တော်စီဟို mail လေးပို့ပေးပါ။ Open courses mail လေးပြန်ပြီးတော့ဆိုတော့အဲ့ဒီတော့ OneNote phone တွေ group တွေကို Gmail နဲ့ပို့လိုက်မိတယ်။တခြား account တစ်ခုနဲ့ပို့လိုက်မိတယ်။ဒါပေမဲ့အခုအကြည့်ပဲသုံးနေတာ Open courses နဲ့ကျွန်တော်သုံးနေပါတယ်ဆိုလို့ရှိရင်ကျွန်တော်အဲ့ဒီ main name ရေပြန်ပြီးတော့မှဟိုလောက်ဖို့အတွက် replace ပြန်ထားဖို့အတွက်
Open goes a nail here, Tali Chi Biroshi, Genoju, Wabo, Bambu Biba. Bambu Biba. Narua, good run record, a good run records, Malebe, Malay in a Jacan only, you know, Gonchabita, Ale Wunjiro Yavare, don't woman. แล้ววันนึงแล้ววันนึงกูแอปพลิเคชันมามันนี่อ่ะเปียกก็ดูเว้ยมันก็วันนึงแต่งเยอะแอปพลิเคชันสตูอันนี้ทำมีเต็มเลยอย่างนั้นดูตัวเยอะออฟฟิศแอปพลิเคชันเนี่ยมาปาร์เรวันนึงทารีเนี่ยจ้าตัวจริงๆเนาะดีออฟฟิศแอปพลิเคชันบาร์เรวันนึงลีกูเต็มทับอยู่ตรงทับมาเลยตรงทับอยู่มาเปียกว่าแอปพลิเคชันมาเลยเว้ยตัวที่ตรงเลยอย่างนั้นเออแต่คู่ที่จะลงเยอะจริงๆนะคู่ตรงมันมีอ่ะคู่คอนฟลิกต์เยอะจ้าวเนาะก้องนี่เลยจริงๆเนาะดีเว้
ne dong lo shin, bi lo shin jino le, po ne ma biya de kina, po ne au lo ne wan no liu ne ne sekren li biu biya jin diya wano. Ero di hau browser ari ne dong bo, di chuk dong miya di fever li di replying complain li di de la kama, di naru Microsoft app ma taku account ne wun hale, so ba do di au dong tali shin, naru Chrome account kun ne wun hale, naru Brave ma wun hale. แล้วดาวมูลีดิพายาโฟมาဝင်ထားလိုက်အဲ့လိုမျိုးလေးဒီမှာဆိုရအကောင့်၄ခုကတိကျနာမည်မတူတဲ့အကောင့်ပေါ့နော်အဲ့လိုမျိုးဝင်ထားလို့ရှိရင်ကိုကရှင်းရှင်းလင်းလင်းဖြစ်ပါတယ်အဲ Microsoft Firefox ကို Chrome လို့ဒါမျိုးဝင်နိုင်မှာ Chrome အဲ့ခရုံးဆိုလို့ရှိရင်ကျွန်တော်ဒီအမျိုးသမီးဒါအကြောင်းအကောင့်နဲ့ဒါမျိုးတုံးနေသူတိကျသည့် ตัวเนี่ยตัวเมลักษณะอกลงปาไปตาบาบาแล้วဆိုလို့ရှင်ဒီတာကမိန်ဒါဗျူးပေါ့เนาะပြီးလို့ရှင်ရင်ဆက်ရှင်လေးတွေအဲ့တော့ဆက်ရှင်လေးတွေနေထားမှာဆိုလို့ရှင်ဒါကသူ့ရဲ့ဆက်ရှင်ဒီဒီဘက်ဘေးရလို့မဟုတ်တော့ပဲねဆက်ရှင်မှာအပေါ်ဖြစ်သွားရင်ကာလာလေးတွေနေအဲ့တော့ဆက်ရှင်လေးတွေဖြစ်သွားဒီဘက်ညာဘက်မှာကျတော့အဲ့ဆက်ရှင်တစ်ခုချင်းစီရဲ့ page ဟုတ်အတန်လေးနည်းနည်းထွက်နေလို့ပြကျွန်တော်မြူလေးလုပ်ပြီးလို့ရမလားမသိဘူးဟုတ်အဲ့ဒီမှာဆိုလို့ရှိရင်ကျွန်တော်ဒီဘက်မှာဖိုင်ရဲ့အောက်မှာကလပ်စနုတ်ဘုတ်ဆက်တဲ့တော့ AAC ဆိုပြီးတော့မှာအပလီကေးရှင်းလေးပေးထားပါတယ်အဲ့ဒီအပလီကေးရှင်းဒီကိုကဒက်စက်တော့အပလီကေးရှင်းဝမ်းနုတ်ကိုတုံးနေပြီးရင်ကလပ်စနုတ်ဘုတ်ကိုလည်းဒီမှာဆရာချမ်းမတယောက်ဖြစ်တယ်ပြောကြအောင်လို့ကလပ်စနုတ်
ဤကိုယ့်ရဲ့ one note ပေါ့နော်ဟုတ်ပြီနော်ကျွန်တော်ဒါ personal one note တစ်ခုချင်းစီကိုဖန်တီးသွားလို့ရတယ်အခုအဲ့ဒါကိုတခြားသောဒီနောက်ထပ် one note တွေ one note တွေကိုယ်မှာလိုအပ်လာလို့ဖန်တီးခြင်းလဲဆိုရင် offline ဖန်တီးလို့ရတယ်ပြီးတော့မှသူကချိတ်ဆက်ပြီး online နဲ့လုပ်မယ်ဆိုရင်အဲ့ဒါလေးကိုကျွန်တော်က synchronous လုပ်ပြီးတော့မှဒီ OneDrive ပေါ်မှာသွားပြီးစေးမယ်စေးပြီးတော့မှတခြားသူတွေနဲ့အတူတူဘာလို့မလဲ cooperative လုပ်မယ်အဲ့တော့ OneNote တွေလည်းပဲ cooperative လုပ်လို့ရမှာပဲဟုတ်နော်အဲ့တော့ဒီမှာကအခုဒါတော့ quick note ဆိုတာက quick note ဆိုတာဒီကျွန်တော်တို့ရဲ့ဒီ teacher sticky note လို့ပုံစံမျိုးလေးမှတ်တယ်မျိုးပေါ့အခုဒီမှာဆိုရင်အောက်မှာ January မှာဆိုရင်ဒါ note တွေရှိမယ်သူကနမူနာဘာတွေထည့်လို့ရတယ်လေပေါ့နော်အဲ့နမူနာဘာတွေထည့်လို့ရတယ်ဆိုလို့ရှိရင်အော်ဒီ session January ဆိုတဲ့ session တစ်ခုရဲ့အောက်မှာရန်ရဆိုတဲ့ကျွန်တော်အားပုံသဏ္ဍာန်ပေါ်ပြမှုဒီ web application နဲ့ပုံစံမတူတော့ page ဆာမျက်နှာ OneNote key thread or stats ဆာစီအဖြစ်ဒီအကြောင်းအရာလေးပေါ့နော်အဲ့ဒီအကြောင်းအရာလေးတခုလို့အဲ့တော့ကိုကဆာမျက်နှာကိုပြင်ဆင်ပြီးတော့အစ်စ်လုပ်ချင်တယ်ဆိုလို့ရှင်သူ့ကို page ကို rename page လို့လည်းရတယ်ဟုတ်နော် page ကို rename page လဲဆိုလို့ရှင်ကျွန်တော်တို့တွေဒီဘာလုပ်ရမလဲဆိုလို့ရှင် right click ထောက်ရတယ် right click ထောက်လဲဆိုလို့ရှင်အဲ့ဒီ right click မှာပါဝင်တဲ့ feature တွေဒီ rename ဒီ page ကမလိုဘူးလား delete ဆက်ကြပြန်ဒီ page ကိုကျွန်တော်ကရှေ့မှာ Microsoft Word နဲ့ပုံစံအလုံးတူတူပဲ cat copy paste copy link to page အဲ့တော့ဒါလေးဒီနောက်ပိုင်းဒီ link link ကိုကျွန်တော်ကရှုပ်ထွေးမယ်ဆိုလို့ရှိရင်ဒီဘိုင်းအောက်ကဟာဒီကျွန်တော်သိမ့်မသုံးဘူးเนาะအဲ့နောက်ပိုင်းကိုကလိုအပ်လာလို့ရှိရင် shortcut key တွေနဲ့သုံးပြီးတော့မှအသုံးချပါဦးဟုတ်ပြီဒီမှာလို့ရှိရင်ကျွန်တော်နောက်ထပ် new page ဆိုတာမျိုးဖော်ခြင်းတယ် new page ကိုသုံးတယ်ဟုတ်နော်ဒါလေးကြမ်းအဲ့တော့ distribute page distribute page ဆိုတော့ကိုကဒီ page ကိုကျွန်တော်တို့တွေဒီ class notebook တွေအတန်းတွေဖန်တီးထားခဲ့ပြီးဆိုလို့ရှိရင်သူ့ရဲ့ class notebook ရဲ့ကိုဖန်တီးထားတဲ့ class notebook တွေကိုသွားပြီးတော့မှ cross သွားလို့အခုဒီမှာကျွန်တော်တို့ဖန်တီးထားတာမရှိသေးတော့ and you won't be able to share အတန်းလေးထွက်နေလို့ပါခင်ဗျာဟုတ်ကဲ့ဟုတ်အဲ့ဆိုလို့ရှိရင်ဒီကြာကိုဖန်တီးထားတဲ့ notebook ဒီเนาะ class notebook ကိုလည်းသွားပြီးတခြားသော notebook တစ်ခုနဲ့ distribute လုပ်မယ်ဆိုရှင်ကိုယ့်ရဲ့ b page လေးကတည့်ရဲ့ notebook စီမှာသွားပြီးတော့မှာ distribute သွားဝင်ရောက်ပါမယ်ကျွန်တော် class notebook ကိုဖန်တီးခဲ့တဲ့လိုမျိုးပေါ့ဟုတ်တော့အဲ့တော့ဒီဘက်မှာ personal မှာကျွန်တော်ဒီဘက်မှာရွေးလိုက်မယ် AI ဆိုတာမနေ့ကကျွန်တော်ဖန်တီးခဲ့တဲ့ class notebook လေးပါအဲ့တော့ဟုတ် AI ဆိုတာကျွန်တော်မနေ့ကဖန်တီးခဲ့တဲ့ class notebook လေးသူ့မှာဘာပါလဲလဲလို့ရှိရင်အပေါ်မှာပါဝင်ခဲ့တဲ့နေရာလေးတွေဒီ session လေးတွေပါဒါလေးတွေမှတ်ထားပါတော့เนาะအဲ့တော့ဒီဘက်မှာညာဘက်မှာကအဲ့ဒီ session အခုဒီမှာကျွန်တော် session ဆိုတဲ့နေရာမှာအခုကျွန်တော်ကျောင်းသားဗနယောက်ရှိတယ်၃ယောက်ရှိတယ်မနေ့ကဖန်တီးရတယ်အောင်အဲကျောင်းသားကိုသွားနှိမ့်လိုက်မယ်နှိမ့်လိုက်တယ်ဆိုရင်အဲ့ဒီ session အောက်မှာသူ့ကျောင်းသားကိုကျွန်တော်တို့ကစပြီးဖန်တီးခဲ့တာဒီ class note quiz blockchain စကြပြန်ဒီဟာလေး၄ခုနဲ့ကျွန်တော်က session လေး၄ခုဖန်တီးရအဲ့ဒီ class note ဆိုရယ် session လေးထဲမှာမရှိမလဲဆိုရှင်ဒီဘက်မှာစာမျက်နှာ page ရှိပါတယ်အဲ့တော့ united page page တစ်ခုအဲ့တော့ AI 1ဆိုလည်းတစ်ချက်နှိမ့်လိုက်မယ်နှိမ့်လိုက်လို့ရှိရင်ဒီဘက်မှာချပေးထားတဲ့ file လေးပေါ့အော်ဒီ PDF ဖိုင်လေးလည်းပြီးရင်ကျွန်တော် D နဲ့မှာလှန့်ပို့ပေးပါမယ်ဖတ်လို့ရအောင်ပေါ့နော်အကြောင်းအရာလေးဒီ Microsoft Office 365ကိုကျွန်တော်ကျောင်းမှာ sharing လုပ်တော့ကဒီအကြောင်းအရာလေးကိုနည်းနည်းအတူချုံးပြီးပြောထားတာရယ် D အသုံးပြုနည်းလေးတွေပဲအဲ့တော့ဒီကအချပြီးတော့ပြင်ဆင်ရတော့မယ်ပြင်ဆင်ပြီးလို့ရှိရင်ဒီဘက်မှာချပြထားတာဒီ quiz တွေ blockchain research ကြီး homework တွေကဘယ်ဘိုင်းမှာရှိနေတယ်ဆိုရင်ကျောင်းသားဒီကျောင်းသားရဲ့ session ဘိုင်းမှာရှိနေတယ်အဲ့တော့ဒီဘက် undo လေးဒီဒါ back နဲ့ပြန်သွားမယ်ပြန်သွားလို့ရှိရင်သူ့ရဲ့ session မှာရောက်တယ်အဲ့တော့ကျွန်တော်တို့ဆရာကျမတို့အနေနဲ့ပြင်ဆင်ရမယ့်အပိုင်းက collaboration လို့ space နေရာမျိုးမှာပြင်ဆင်ပေးရအောင်။အဲ့တော့ collaboration လို့ space နေရာမျိုးမှာလိုအပ်တဲ့ feature တွေပေါ့နော်။ကိုယ့်ရဲ့ဒီကျောင်းသားတွေ IoT ဆိုတဲ့ researcher session ရှိတယ်။အဲ့ဒီအောက်မှာ AI researcher ဆိုတဲ့ session ရှိတယ်။ဒါတွေကိုကျွန်တော်တို့ကသူ့ကို regular ထပ်လုပ်လို့ရှိရင် rename ပေးလို့ရတယ်။ကိုယ်ပြင်ဆင်နေတဲ့အနေအထားမျိုး။အဲ့တော့ application နဲ့တုံးနေတဲ့သူတွေဆိုလို့ရှိရင် course ကိုပြင်ဆင်နေတယ်ဆိုလို့ရှိရင် offline ကနေဒီ OneNote ထဲမှာ OneNote application နဲ့ပြင်ဆင်ထားလို့ရတယ်။ပြင်ဆင်ထားပြီးပြီဆိုမှကိုက online view အမြင်နဲ့တက်ဆိုင်မလို့ဆရာချာမှာတည်တာလည်းပဲအဲ့တော့ဒီ application နဲ့ကိုက offline မှာ data တွေထည့်တာမယ်ထည့်တာမယ်ထည့်ထားပြီးပြီဆိုမှပြင်ဆင်လို့ပြီးပြီဆိုလို့ရှိရင်ဟောဒီကျွန်တော်တို့ AI ဆိုတဲ့ဒီ notebook လေးပေါ့နော်အဲ့ဒါလေးကို online ကြောင်းမှာကျွန်တော်ပါလို့ဆိုရင်ကျောင်းသားတွေကိုဟာလုပ်ပေးမယ် distribute လုပ်ပေးမယ်ဒါမျိုးတွေလည်းပဲလုပ်လို့ရပါတယ်ဒါဒီ OneNote ဆိုတဲ့ application နဲ့မှာအဲ့ဒီ OneNote ဆိုတဲ့ application နဲ့မှာကျွန်တော်တို့ရဲ့ class notebook ဆိုပြီးရှိတယ်အဲ့တော့ online မှာကျတော့ class notebook OneNote ဆိုပြီးနှစ်ခုရှိတာနှစ်ခုရှိတာကတကယ်တမ်းကြလို့ရှင်ရောအဲ့ရာဒီ web application က class notebook ဆိုတဲ့ application service ကဘယ်သူစီမှာပဲရတယ်ဆိုကျွန်တော် teacher တွေစီမှာပဲရတယ်တတော်များများအခုကျွန်တော်ဆရာဆရာမတို့ဒီတနင်္သူတနင်္သူများအားလုံးတို့ရရှိလာတာဒီ student account ဖြစ်တဲ့အကြောင်းမို့လို့အဲ့ဒီ class notebook ကိုဟိုဖန်တီးလို့တော့မရဘူးပေါ့နော်ဒါပေမဲ့ကျွန်တော်တို့ကအခုလိုမျိုးဒါသင်တန်းပေးနေတဲ့ဆိုရင်သူ assign လုပ်လိုက်မယ်ဆိုလို့ရှိရင်အဲ့ဒီရာရဲ့အဆက်ကိုဆရာဆရာမအကြောင်းသားဖြေဖို့အတွက် assign လုပ်ရတယ်ကိုယ်တိုင် class notebook ကြီးတစ်ခုကိုဖန်တီးလို့မရပါဘူး
ဘာလို့လဲဆိုတော့ရှင် class note ပုံတို့ application စာပေကအကြောင်းသားမှာမပေးထားဘူးเนาะအဲ့လိုပုံစံမျိုးတွေရှိရတဲ့အကြောင်းမလို့ပါဟုတ်အဲ့တော့ဒီထဲကနေပြီးတော့မှအခုအပေါ်က menu လေးတွေကိုကျွန်တော်တစ်ချက်ပြန်ပြီးတော့မှ तू ကဘာလို့ပြောရတယ်ဆိုရှင်နည်းနည်းပြောသွားလိုက်မယ်ပေါ့เนาะဘာလို့ပြောလဲဆိုရှင် तू မှာပါဝင်တဲ့ဟာတွေက web application မှာပါဝင်တဲ့ဟာတွေနည်းနည်းလေးချင်းကြီးကွဲနေလို့ဒီဟာတွေရဲ့အသေးစိတ် home မှာရှိနေတဲ့တက်ပြီးအသေးစိတ်တွေဒီကျွန်တော်တို့ဒီဟို Microsoft web မှာရှိနေတဲ့အခြေခံ basic tab style တွေရွေးတာတွေဒီ tab တွေရွေးတာတွေဒီ web application မှာပြောခဲ့ထားပြီးသားဟုတ်နော်အဲ့တော့ဒီ flat ဒီတုံးတာတွေဒါဒီ email ကိုကိုကဓာတ်ရိုက်ချိတ်ဆက်ပြီးတော့မှ email ကိုလှမ်းပြီးပို့မယ်ဆိုလို့ရှိရင် email လှမ်းပြီးပို့တာပေါ့နော်အဲ့တော့ file တစ်ခုစီရှေ့မှာမနေ့ကပြောခဲ့သလိုကိုဖန်တီးထားလို့ရှိရင်အဲ့ဒီ file တွေဒီ OneNote ဒီဘယ်မှာသွားစေရလဲဆိုလို့ရှိရင်ကျွန်တော်တို့ရဲ့ OneDrive ထဲမှာသွားစေရတယ်အဲ့တော့ OneNote ဒီပဲဖြစ်ဖြစ် Class Notebook ဒီပဲဖြစ်ဖြစ်ပေါ့နော်အဲ့ဒါလေးက OneDrive မှာသွားစေရတယ်အဲ့တော့ OneDrive မှာအခြေအားဖြင့်ရှိနေတာသူဒီအခုဒီမှာ OneDrive မှာ Class Notebook ရှိမှာပေါ့နော်ပြီးလို့ရှိရင် notebook ဆိုရင်ဒီ notebook ဖိုတာထဲမှာရှိမြန်သူက auto default ဖိုတာနေနဲ့သူကတိဆောက်ပေးလိုက်တာ notebook ဖိုတာထဲမှာကိုက notebook ဒီပဲကိုကနကိုဖန်တီးတိုင်းဒီထဲမှာရှိနေမယ်အဲ class notebook ဆိုရင် class notebook ဒီဖိုတာထဲမှာရှိနေမယ်ဒါကိုဖန်တီးတိုင်းအဲ stat notebook ဆိုလို့ရှိရင်လည်းအဲ့လိုပဲ stat notebook ဆိုတဲ့ဖိုတာထဲမှာရှိနေအဲ့ဒါအခုဒီမှာကျွန်တော်တို့ဒီ class notebook ဆိုရင်အဲ့တော့ stat notebook ဆိုတာလေးတောင်ကျွန်တော်တို့အခုဒီထဲမှာရှိနေတဲ့ဒီဆရာရှင်မများအပြင်ဟိုတက်ဆိုင်ရာ administrative ဘိုင်းကဒီဒါဆိုင်ရအဖွဲ့ဝင်တွေလည်းပါဝင်တာဖြစ်တဲ့အတွက်ကြောင့်မို့လို့ပေါ့နော်အဲ stand notebook လေးကိုလည်း stand notebook ကျတော့သူကလည်းပဲလုတ်လို့ချက်ကြကြလို့ရှိရင်ဒီမှာပါဝင်ပါတယ်ဒီဘက်မှာ stand notebook လေးအဲ့တော့ stand notebook လေးတစ်ချက် click လိုက်မယ် class notebook ကြည့်လို့ရှိရင်ကျောင်းသားဆရာချမတွေလောက်ရခတ်တယ်လို့ရှိရင်ကျောင်းသားနဲ့ကျောင်းသူဒီဘက်မှာကျတော့ပါလား leader နဲ့ဒါ manager နဲ့စသဖြင့်ပေါ့နော်အဲ့တော့ပါဝင်တဲ့ participant အနေနဲ့အခုသူလည်းပဲ stand notebook အဲ့တော့ဘယ်ဘိုင်းတွေလောက်လို့ရလဲဆိုရင် water kata academic staff ရာဒီ finance ဒီစသဖြင့် administrative နဲ့ဆိုင်တဲ့ဟာတွေလုပ်လို့ရအဲ့တော့ကျင်း create the stand notebook သူဒီလည်းပဲအတူတူပါပဲရေးသားနည်းနဲ့ပုံစံသဘောကွဲပြားမှုတွေသာကွဲသွားတာအဲ့တော့ဒီမှာနာမည်လေးတစ်ခုပြင်မှာတော့ဟိုဘာလဲတို့ office staff ပေါ့အဲ့တော့ဒီဘက်မှာရှိနေတဲ့ဒီဆရာဆရာမများပြင်ဖို့ကျွန်တော်တို့ဒီဘက်မှာကျောင်းအကြီးကြီးနေတဲ့အစင်ကျွန်တော်တို့ဒီစီမံကတ္တစွာထစသဖြင့်စီမံခံခွဲဖို့ပိုင်းလာလို့ရှိရင်သူကကွဲသွားတာကဒီနေရာမှာ teacher မဟုတ်တော့ leader ဖြစ်သွားဒီနေရာမှာstudent မဟုတ်တော့ step ဖြစ်သွားပြီပေါ့နော် step member ဖြစ်သွားပြီပေါ့အဲ့တော့ step leader နဲ့ step member အလုပ်လုပ်ကြတာဒါမှမဟုတ်အဲ့တော့ next ကိုနှိပ်လိုက်မယ်ဒီမှာဆိုလို့ရှိရင် co-owner co-owner ဆိုတာကခုနကျွန်တော်တို့ဆရာဆရာမဖန်တီးတဲ့ကောင်မှဆရာဆရာမ manager ဒီတယောက်မဟုတ်တဲ့အပြင် manager နော် central manager အပြင် self leader ပေါ့နော်အဲ့တော့ဒါလေးပါသလားပါလို့ဆိုချင်းထည့်မယ်ဒီအဖွဲ့ကြီးမှာဒုဌာနမူပေါ့နော်ဒုဖွဲ့ရုံမူစသဖြင့်စုမူစသဖြင့်ဒါလေးတွေထည့်လို့ရတယ်အဲ့တော့ next ပေါ့နော်အဲ့တော့ step name အခုဒီမှာ step name ဒီလေးပဲထည့်ပါဦးဒါတော့ကျွန်တော်နမူနာလေး၃ယောက်ထည့်လိုက်မယ်အဲ့တော့ဒီ open course set မှာရှိနေတဲ့ကျွန်တော်တို့ရဲ့ organization ထဲမှာရှိနေတယ်လို့ကျွန်တော်တို့ထည့်နောက်တစ်ခုကကျွန်တော် open course set ဒီ step တွေပဲဖြစ်ဖြစ် class တွေပဲဖြစ်ဖြစ်ပေါ့နော်ဒီမှမှာအဖွဲ့ဝင်ဖြစ်ဖို့ဆိုလို့ရှိရင်သူက open course set account နဲ့ဒါမျိုးတွေဖြစ်ဖို့ရအဲ့တော့ Microsoft Teams ထဲမှာတော့ဒီ map လုပ်ထားလဲဆိုလို့ရှိရင်တော့ကျွန်တော်တို့ guest တွေပြကျွန်တော်တို့ကဟို assign လုပ်ပေးထားလို့တော့ရတာပေါ့နော်ဒါပေမဲ့နောက်ပိုင်းမှာဆိုလို့ရှိရင်ကိုယ့်ရဲ့ဒီ class notebook step notebook ဒီကိုယ့်ရဲ့ organization နဲ့ရှိတဲ့လူတွေနဲ့ပဲလှုပ်ဆောင်ရတာပို့ပြီးတော့ compatible ဖြစ်ပါတယ်အဲ့တော့ဒီမှာ session လေးတွေပိုင်းနေမလိုအပ်ဘူးဆိုလို့ရှင်ကိုမလိုအပ်တဲ့ session လေးတွေဖြုတ်ထားလို့ရပါတယ် next ဒါက leader ဘက်ကပုံမင်းနေ၃ယောက်ဒီဘက်မှာ member ဘက်ကပုံနေမှာသူဒီ level step notebook ဒီ level class notebook နဲ့တူပါတယ်လူဦးရေများတယ် account တွေများတယ်ဆိုရင်ဒီဟာအချိန်ကကြာပါတယ်အဲ့တော့ဒီဟာကိုလည်းပဲကျွန်တော်တွေကကိုယ်မှာရရှိထားတဲ့ account ကကိုဒီဌာနမှုဖွဲ့ရုံမူစကြပြန်ဒီလိုမျိုးရှိတယ်ဆိုရင်ကိုယ့်ရဲ့ကျောင်းရဲ့ requirement အလိုအရဘာလို့ရမလဲဆိုလို့ရှိရင်ဒီပြင်ဆင်ချက်တွေကို rule ပေါ်မူတည်ပြီးတော့မှဌာနတစ်ခုချင်းစီမှာဒီ step notebook တွေကိုဖန်တီးထားလို့ရပါတယ်အဲ့တော့ချက်ချင်းကြီးဖန်တီးထားမှာじゃကျွန်တော်ကအခုကစမ်းသက်တာဟုတ်စမ်းသက်တာကျတော့အဲ့စမ်းသက်တဲ့အနေအထားမျိုးမှာဟိုကျောင်းတစ်ကျောင်းပေါ်မှာတက္ကသိုလ်တစ်ခုပေါ်မှာ organization တစ်ခုပေါ်မှာမူတည်တာပေါ့နော်အဲ့တော့ပြီးသွားပြီဆိုလို့ရှိရင်သူဒီလည်းဘယ်သွားကြည့်မှာလဲဆိုရင်သူဒီလည်းပဲ notebook ကိုသွားကြည့်ရအောင် OneNote ကိုသွားကြည့်ရအောင်ပြီးသွားပြီဆိုတော့ back to home ဆိုရင်မူလင်းမူလနေရာကိုရောက်သွားမယ်ဒါမဲ့ကျွန်တော်ကဘာလို့မှဆိုတော့ one note ကိုသွားကြည့်မယ်အဲ့တော့ one note မှာသွားကြအောင်စေးထားရင်ရ automatically ရှိမယ်အဲ့တော့ my notebook သူကကြတော့ခုဒီမှာကျွန်တော် my notebook ဆိုတဲ့အနေထားမှာအဲ့တော့ class notebook ကတည်ကြားစာသင်ဖို့ class notebook ပေါ့နော်အခုဒီမှာ my notebook ဆို staff area notebook ဆိုပြီးရောက်သွားမယ်သူဒီလည်းပဲ class notebook နဲ့အတူတူပဲအဲ့တော့ administrative ဘက်မှာပါဝင်တဲ့သူတွေဒီclass notebook တွေတော့လုံးလို့ရတယ်သူတို့တွေလုံးလို့မရဘူးလားမဟုတ်ပါဘူးသူတို့တွေချင်းချင်းနဲ့လုံးလို့ရအောင်ကျွန်တော်ကဒါလေးကိုဟိုပြန်ပြီးတော့မှပြောပြခြင်းဖြစ်ပါတယ်အဲ့တော့ဒီရုပ်စာကို Microsoft Teams ထဲမှာကျွန်တော်ကတစ်ဖက်မှာဒီဘက်မှာကじゃ class notebook ကဖန်တီးထားပြီးဖြစ်နေတော့ဗောနော်
ကျွန်တော်အခုပေးခဲ့တယ်လို့မျိုးပဲအဲ့ဒီဟာလေးကိုကျွန်တော်ဒီကိုပြန်ပြီးတော့ပို့ပေးထားကြပါအာဒီဖိုင်ထဲမှာဓာတ်ပုံလေးတွေပို့ပေးထားပါတယ် open 90 account မဟုတ်တဲ့ဟာမျိုးလေးဆိုလို့ရှိရင် open 90 account နဲ့သုံးနေရဆိုလို့ရှိရင်ဒီလိုမျိုးသုံးမှသာလျင်ကျွန်တော်တို့ကတူတူဝေးတယ်ဒီ account တွေကိုကျွန်တော်စစ်ထုတ်ပြီးတော့မှအဲ့ဒီနာမည်လေးတွေပြန်ယူမှာပေါ့နော်ယူပြီးပြီဆိုမှကျွန်တော်အခုဒီဘက်မှာဒီင်းတစ်ခုလေးတွေဖွဲ့ပြီးတော့မှအဲ့ဒီ class notebook ကို assign လုပ်လို့ရမှာပေါ့နော်အခုဒီဘက်မှာကြည့်နေရတဲ့ပေးထားတဲ့ဟောဒီ OneNote phone group record ဆိုတဲ့ဟာလေးကိုကျွန်တော်ပုံလေးနဲ့ပို့ထားတဲ့ဟာကို account တွေက open 90 account မဟုတ်လို့ရှိရင်အဲ့ဒီ open 90 account လေးနဲ့ကျွန်တော်ပြန်ပို့ပေးထားပါပေါ့နော်အဲ့ဒါလေးတစ်ချက် request လုပ်တာပါအဲ့တော့ဒီနေ့ OneNote နဲ့ class notebook နဲ့ကျွန်တော်တို့ပြောသွားတယ်ပြီးလို့ရှိရင် stand notebook လေးတွေပြောသွားတယ်ဒီထဲကပါဝင်တဲ့ feature တွေကျွန်တော်ကအထဲထဲမှာပြင်ဆင်ရတဲ့အချက်လက်အကြောင်းတွေကိုဒီနေ့မှာဖွဲ့ပြီးပြီဆိုမှအကုန်လုံး cooperative နဲ့လုပ်ကြမှာအခုကဘာဆက်သွားခြင်းလဲဆိုလို့ရှိရင်ဒီ OneNote နဲ့ class notebook ပြီးလို့ရှိရင်ဒီတစ်ပတ်အတွက်ကျွန်တော်ကMicrosoft Suite ပေါ့အဲ့တော့ Microsoft Suite ကဒီတစ်ပတ်မှာပြီးရင်လဲဟိုလုပ်လို့ရအောင်ပေါ့နော် Microsoft Suite လေးဆက်လို့အဲ့တော့ Microsoft Suite လေးကိုဆက်သွားခြင်းအဲ့တော့ Microsoft Suite ဆိုတာလေးကိုဘာအတွက်လဲဆိုလို့ရှိရင် Microsoft Suite ဒီ PowerPoint application နဲ့ခက်ဆင်စင်ပေါ့နောက်ပြန်ကျွန်တော်လဲ PowerPoint link နေဖွင့်လဲပေါ့ဟုတ်အဲ့တော့ဒီဟာလေးကိုကျွန်တော်ဒီဘက်မှာပြီးအောင်ပြောသွားပြီးမယ်ဆိုလို့ရှိရင် Microsoft Suite လေးနဲ့ presentation လို့ပုံစံ OneNote phone တို့group လောက်တာရင်းလေးပုံစံမျိုးပဲကျွန်တော်စီကို share တာပဲဖြစ်ဖြစ်ဒီ mail ပို့ပြီးတော့ပေါ့နော် share ရတယ်အဲ့တော့ mail ပို့ပြီး share တာပဲဖြစ်ဖြစ် mail copy link ယူပြီးတော့မှ share တာပဲဖြစ်ဖြစ်ဒါလေးတွေပို့ပြီးပါဟုတ်နောက်ပြီးတော့ဒီဘက်မှာ mail ကိုကျွန်တော်ကိုပို့ထားတဲ့အခါမှာလဲဟိုဒီ OneNote application ကိုကိုယ့်ရဲ့ class notebook တွေဖန်တီးပြီးတော့မှပေါ့နော် mail ပို့ထားတယ်ဒါကျွန်တော်အဲ့ဒီဟာလေးလည်းကျွန်တော်စမ်းကြည့်ပါမယ်ဟုတ်ကဲ့ဒီမှာအခုကြည့်ထားတဲ့ပုံပို့ထားတဲ့ခါမှာလည်းကြည့်ထားတဲ့လူတွေရှိတယ်ဗောနော်အကောင့်တွေမှာဟိုတချို့ကြတော့ပို့တယ်ဒီ test ထဲမှာမှတ်ထားတဲ့ထဲမှာရခိုင်နှုန်းထဲမှာမပါတာမျိုးတွေရှိတယ်အဲ့ဒါလေးလည်းကျွန်တော်ကိုဟိုမှတ်သားပြီးတော့မှဒီ check box တင်းရဲ့ check box ကနေလည်းပဲတယောက်ချင်းဒီမှာ plan ပြီးတော့မှကိုယ်စားမပါဘူးဗောနော်ကျွန်တော်ပို့လိုက်တဲ့တန်းတွေမှာဖြစ်တယ်ဆိုလို့ရှိရင်ဒါလေးတွေဗောအဲ့ဒါလေးတွေမှာMicrosoft Suite ပေါ့နော် Microsoft Suite ဒီဘယ်ဟာနဲ့တွားပြီးတူတယ်လဲဆိုလို့ရှိရင်ကျွန်တော်တို့ဒီ presentation လုပ်တဲ့အနေထားမှာတွားပြီးတူတယ်အဲ့တော့သူဒီ PowerPoint လိုပုံစံမျိုးဒါပေမဲ့ PowerPoint ရဲ့ version နဲ့ Microsoft Suite ရဲ့ version နဲ့အနည်းငယ်ကွဲပြားမှုရှိတယ်ကျွန်တော်တို့ရာအခု Microsoft Suite အတွက်ဆိုလို့ရှိရင် PowerPoint ဒီ slide show အနေထားပဲရတယ်သူဒီ version အနေထားနဲ့အလွယ်တကူပြောရင် page တစ်ဖွဲပေါ့ဗျာ page တစ်ဖွဲမှာ view တွေပုံစံမျိုးစုံကြည့်လို့ရမယ်ပြီးလို့ရှိရင် PowerPoint မှာအခုကျွန်တော်ဒီ slide ကိုပြင်ဆင်တာကျွန်တော် screen နဲ့မပြင်ဆင်ဘူး PowerPoint နဲ့ပြင်ဆင်တယ်။အဲဒါမှကိုယ့်ရဲ့ lower chat requirement မှာမူတည်ပြီးတော့မှပြင်ဆင်လို့ရတယ်။နောက်သူကလွယ်ကူလို့မဟုတ်ဘူးနော် Microsoft Suite ရ။ Microsoft ဟုတ် Hello ဟုတ်ကဲ့ Microsoft Suite ဒီ PowerPoint နေအနေထားမှာဆိုလို့ရှိရင် PowerPoint ဒီ slide show အနေထားနဲ့သုံးမယ်ပြီးလို့ရှိရင် graph လိုမျိုး data တွေ table လိုမျိုးတွေနေပေါ်ပြတဲ့အခါမှာပြင်ဆင်ရတာအချိန်ယူပြီးတော့ AECC ပြင်ဆင်ဖို့တော့ဆိုပိုင် PowerPoint ကိုသုံးမယ်။ဆိုရကြတော့ဘယ်နေရာမှာသုံးလို့ဆိုအလွယ်တကူလင့်လင့်မြန်းမြန်းเนาะ easy to use ဖြစ်တဲ့အနေထားမျိုးပေါ့။ကိုကဟို presentation လုပ်အောင်မယ်တင်ပြရတဲ့အခါမှာကို story လိုပုံစံမျိုးတွေတင်ပြရတဲ့အခါမှာဆိုဆွေကိုသုံးတင်ပါတယ်။သူကဒီ online ပေါ်မှာ web based application ဖြစ်တဲ့အတွက်ကြောင့်မလို့ collaboration လည်းဖြစ်တယ်။ဒီပြင်ဆင်မြင်ရတဲ့သူကကြတော့စိတ်ကြိုက်ဘူးကျွန်တော် presentation ပို့လိုက်ပါတယ်။အဲ့အရာလေးကြည့်ပြပါအဲ့ဒါမျိုးဆိုလို့ရှင်ចောင်းသားတွေသိစစ်တွေအနေထားမှဆိုလို့ရှင်ចောင်းသားတွေကဆွေကိုတုံးလို့ရတယ်အလွယ်တကူပေါ့နော်အဓိက data အနှစ်ချုပ်ကိုပါသွားဖို့ရည်ရည်ရယ် share လုပ်လို့ရတယ်အဲ့ဒါဒီဆွေရဲ့နေပဲနောက်တစ်ခုကကျတော့သူကဘလို့ quatcha မှုရှိလဲ powerpoint နဲ့ကျွန်တော်တို့ edit လုပ်လို့ရတယ် web based ဖြစ်တယ်လို့ဟောတခုပြောနေတာကတော့ကျွန်တော်တို့ဖုန်းမှဆိုလို့ရှင်အဲ့လို phone လိုပုံစံမျိုးပဲ application မရသေးဘူးပေါ့နော် phone application မရသေးဘူးနောက်ဒီ web browser ပေါ်ကနေသွားတယ်အဲ့တော့ဆွေရနေပြီးတော့သွားတဲ့ခါမှာ save.com လို့ရိုက်လိုက်Suite.com လို့ရလာလို့ရှိရင် suite.office.com ဆိုပြီးတော့မှ office ကနေကျွန်တော်တို့ service ပေးတဲ့ဒီ URL ကနေရိုက်လိုက်တယ်ဆိုလို့ရှိရင်ရောက်သွားမယ်။အဲ့ဒီ suite မှာဒါကကျွန်တော်တို့တွေက open course ဆိုတဲ့ organization ကနေပြီးတော့ယူထားတဲ့ mail account နဲ့အဲ့ဒီ mail account ထဲမှာ suite ဆိုတဲ့ service ပါလာတယ်။ဒါမှမဟုတ်ကူကဒီ mail လိုမျိုးတခြားသောမျိုး mail တစ်ခုနဲ့ဝင်ပြီးတော့မှ suite ကိုလည်းဝင်ပြီးတော့ပြင်ဆင်လို့ရတယ်။အဲ့ဒါကတခြားသော mail တစ်ခုနဲ့ပေါ့နော်။အဲ့ suite မှာ register လုပ်ခွင့်ပေးတယ်ပေါ့နော်။ဒါမှမဟုတ်ဒီမှာဆိုလို့ရှိရင်အဲ့ service ကလည်းပဲဝင်ပြီးတော့မှတိကျလုပ်လို့ရတယ်ဒါကတော့ကျွန်တော်ကအခု open course ဆိုတဲ့ account နဲ့ရလို့အဲ့တော့ windows store application မှာတော့ဆိုလို့ရှိရင်လည်းပဲဆွေရတော့ရတယ် home အတွက်တော့မရသေးဘူးเนาะအဲ့တော့ contents တွေအများကြီးရှိပါတယ်ကျွန်တော် presentation လုပ်တဲ့အခါမှာသူပြတဲ့အခါမှာပြောပါမယ်အဲ့တော့ဘယ်လိုမျိုးတွေမျိုးတွေတုံးတယ်ဆိုတော့ဒီမှာ၄ယောက်ပေါ့เนาะ
4 ယောက်ဆိုတာကျွန်တော်တို့တွေက slide show နဲ့မလုပ်ခွင့်နဲ့အဲ့ဒီ4ယောက်ပုံစံမျိုးမှာဆိုလို့ရှိရင် slide show ဆိုလို့ရှိရင်ပေါ့အပိုင်းကခုလိုတပြင်း2ပြင်း3ပြင်းစသဖြင့်သူ့ရဲ့4ယောက်တွေကအာ slide လိုပုံစံမျိုးသွားတာသူမှကြာမဟုတ်တော့ဘာလိကဲ view နဲ့ကြည့်မလား horizontal view နဲ့ကြည့်မလားပြီးလို့ရှိရင် slide show view နဲ့ကြည့်မလားဒါလို့ရတယ် template ဆိုလို့ရှိရင်လည်းလိုပဲ template ကကိုယ်ပိုင် template တွေလည်းကျွန်တော်တို့လုံးလုံးရတယ်သူမှပေါ့ဝင်တဲ့ content တွေဆိုလို့ရှိရင်လည်းဟိုကိုလိုအပ်တဲ့ content တွေကဟိုခုနကဆိုပါတော့အလွယ်တကူစွဲယူထည်အခုဆိုပေါ်ပိုင်းမှာဆိုတော့ပုံလိုတယ်မလားပုံလိုရင်ကျွန်တော်ကအဲအဲ့ပုံကိုကိုကွန်ပျူတာတွေကဖြစ်ဖြစ်အင်တာနက်ကဖြစ်ရှာပြီးတော့ copy paste လုပ်တာမျိုးလို့ insert လုပ်တာမျိုးလုပ်တာသူကကြတော့ website ကနေတနည်းအားဖြင့် beam website ပေါ့နော်အဲ့ဒီ beam website ကနေပြီးတော့စွဲယူတော့မှကိုဖန်တီးတဲ့အကြောင်းအရာကဆိုပါဆိုကျွန်တော်ဒီ Microsoft Office 365အကြောင်းအရာ presentation လုပ်ချင်တယ်အဲ့ဆိုလို့ရှိရင် Microsoft ရဲ့အကြောင်းအရာကိုသူကနှီးဆက်ရနှွယ်ပြီးဒါလိုက် online ကနေဟိုရှာပေးတယ်ပေါ့နော်ပုံနေဆိုလဲပုံဒီဟိုက content နေဆိုလဲ content ပေါ့ဒါမျိုးလေးတွေချပေးရအဲ့ဒါဒီဆွေနဲ့ပေါ်ပိုင်းကိုပြချင်တာကြက်နေတယ်ဒီဇိုင်းမှာဆိုလို့ရှင်အဲ့လိုပဲအခုဒီမှာဆိုရင်ခုနကကျွန်တော်ပြောခဲ့တဲ့ဒီဇိုင်းမှာဒီမှာပုံလေးပါမျိုးဆိုအနီမဲ background ကိုလိုချင်တဲ့အနေထားအနီမဲလားအစားအစာလား nature လား technology လားလိုချင်တာဘာလဲအဲရိုက်ရှာလို့ရတယ်အဲတော့ image တွေဒီ resolution တွေကျွန်တော်တို့ဒီအကောင်းဆုံးဒီပေါ်ပိုင်းမှာ copy paste လုပ်လိုက်တာနဲ့စာရင်သူ့ရဲ့ web ပေါ်ကနေယူလိုက်တဲ့ဟာဆိုလို့ရှင် resolution ကောင်းတယ်ပြီးရင်ကျွန်တော်က view က accessibility view နော် accessibility check ကဒါတွေဒီအကုန်လုံးကျွန်တော်ဒီမိုပြရတဲ့ခါကျလို့ရှင်တော့အဆင်ပြေပါလေအဲ့ဒါမှပြန်ပြောပါမယ်အဲ့တော့ကိုလိုချင်တဲ့အနေအထားတွေအကုန်လုံးကို customize လုပ်လို့ရတယ်ဆိုရင်အကြောင်းတွေကိုဒီမှာချက်ပြီးတော့မှဒီဇိုင်းမှာကျွန်တော်ပြောပြတာပါရှင်းပြအဲ့တော့ရှင်းမှပြောခဲ့လို့ပဲ vertical horizontal slide show ပေါ့နော်ဒါတွေလုပ်လို့ရမယ်နောက်တစ်ခုကျလို့ရှင်အသုံးပြုတဲ့ခါမှာအသုံးပြုတဲ့ခါမှာဆိုရင်ဘယ်နေရာမှာကျွန်တော်တို့ကသုံးညတော့မှလဲလို့မေးလာခဲ့အော်ခုသူ့ကို report တွေမှာတင်တဲ့ခါမှာအလွယ်တကူပေါ့နော်ဒီចောင်းသားကသိစစ်ကိုယ့်ဥစ္စာတင်တဲ့ခါကျလို့ရှင်အဲ့ဥစ္စာကိုအလွယ်တကူတင်ဖို့ရတဲ့သုံးနေပြီးရင်စားစားရင်ကျွန်တော်တို့ဒီ personal story လိုမျိုးအဲဒီ presentation ဆိုတဲ့စာလို့ရှိရင်ကိုယ့်ရဲ့ profile ပေါ့အဲဒါမျိုး CV လိုပုံစံမျိုးဒါမျိုးလေးတွေကိုအလွယ်တကူပြင်ဆင်လို့ရတယ်အကုန်အစုံလုံးထဲမှာပါဝင်တယ်ပေါ့အဲဒီအရာတွေဒီအသုံးပြုမှုပိုင်းမှာရှိနေတဲ့အနေအထားမှာနောက်ဆုံးဒီလွယ်ကူလှင်မြင်တာမျိုးပေါ့နော်အဲ့တော့ဒါဆိုလို့ရှိရင်ကျွန်တော်တို့ Microsoft Suite ရဲ့ demo တစ်ချက်သွားကြည့်လိုက်မယ်အဲ့တော့ web browser အနေနဲ့သွားမယ်ဆိုလို့ရှိရင်ကျွန်တော်သူ့ရဲ့ menu ဖွင့်လိုက်မယ် all application ဆိုပြီးဖွင့်လိုက်မယ်အဲ့တော့ကိုလိုချင်တဲ့အနေအထားမျိုးကိုမမြင်ရဘူး application နဲ့မမြင်အောင်ဆိုရင်ဒီမှာဖြန့်ပြီးတော့မှ explore လုပ်လိုက်မယ်နော်အဲ့တော့တချို့အပိုင်းရတယ်ဆိုလို့ရှိရင်ကျွန်တော်တို့ဒီတဲမှာဆိုလို့ရှိရင်တချို့ service တွေမှာvideo လို့ service တို့ကရှိတယ်ပေါ့နော်အဲ့ဒီ service တွေလည်းအသုံးလို့မရသေးဘူးပေါ့နော်ရှိတယ်ဆိုပေမဲ့ဒါကအနေအပိုင်းကကျွန်တော်ပြင်ဆင်ရမယ့်အပိုင်းအလေးတွေဒါမျိုးတွေလည်းရှိတယ်ပေါ့အဲ့တော့ဒီမှာဆိုလို့ရှိရင်ဆွေဒီဘက်ဘေးမှာရှိပါအဲ့ဒီမှာဆွေပေါ့နော်ဆွေရှိတယ်အဲ့တော့ဆွေကိုတစ်ချက်နှိပ်လိုက်မယ်သူ့ရဲ့ဆွေရဲ့ page ရဲ့မူလနေရာကိုရောက်သွားမယ်အဲ့တော့ဆွေနဲ့ပြောနေဆွေဆိုဘာကြီးလုံးဆိုပြီးတချို့ကဒါကြီးကိုအစိမ့်နဲ့ဖြစ်နေတဲ့လူတွေအတွက်ကိုထပ်ပြီးတော့ပြောတာပါအဲ့တော့သူဒီမူလဒီဘက် navigation bar ဒီဘက်အပေါ်မှာရှိနေတဲ့အနေထားလေးဒီဘာလဲဆိုချင်းကိုကအစ်စ် new blank ဆွေဒီကြတောင်းမလားဗောနော်အဲ့တော့ဒါမှမဟုတ်ရင်ဒီကြမတောင်းမနဲ့ step from ဒီ document တကူ web file ပဲဖြစ်ဖြစ်အဲတခြား powerpoint file ပဲဖြစ်ဖြစ်ဒီကနေတန်းယူမလားအဲ့ဒါအကြောင်းမလို့ကျွန်တော်အလွယ်တကူလုပ်လို့ရရဆိုတော့အခုကျွန်တော်မှာ web file နဲ့စာအကြောင်းသားစာလုပ်ပြီးသားအဲ့ဒီစာလုပ်တဲ့ဟာကိုသူက presentation လုပ်ဖို့အဲ့ဒါကြီးကိုတိစစ်သမားပြင်ပုံစံမျိုးပေါ့။သူသာစာအုပ်နဲ့ပြင်ဆင်ထားပြီးသားဒါပေမဲ့ဒါကြီးကို presentation လုပ်ဖို့သူကအချိန်မရဘူးဖြစ်နေ။အဲ့ဆိုရင်အဲ့ဒီ document file ကြီးတခုဒီမှာဆွဲသွင်းလိုက်တယ်။သူတို့ချင်းသူက၄ယောက်ကတော့ default ပါပဲ။ဘာသွင်းသွင်းဒီ style ပုံစံမျိုးနဲ့သူကပြတာပေါ့နော်။ဒါပေမဲ့ပုံမှန်စာအုပ်ကြီးပြတဲ့ဆိုင်နည်းနည်းလေး presentation ဆန်ဆန်တော့ဖြစ်သွားတယ်။အဲ့လိုမျိုးအလွယ်တကူကောက်ဆွဲတင်တဲ့ဟာမျိုး PowerPoint တို့ Word တို့ဒီမှာဆွဲတင်တာမျိုးပေါ့။ပြီးရင်ဘာရှိလဲဆိုရှင် blog ဒီမှာ blog လေးတစ်ချောင်းတစ်ချက်နဲ့ကြည့်လိုက်မယ်။နောက်ထပ် tab တစ်ခုနည်းနည်းခုံကူးသွားတယ်ပေါ့နော်အဲ့တော့ tab တစ်ခုနည်းနည်းခုံကူးတဲ့ခါမှာဆွေကိုဖွင့်လိုက်တယ် one note ကိုဖွင့်လိုက်တယ် tab တစ်ခုနည်းနည်းခုံလို့ရှိရင်နောက်တစ်ခါကျလို့ရှိရင်အဲ့ဒီဆွေတို့ one note တို့တီးကြနောက်ထပ် account တစ်ခုနည်းဝင်ရင်မြန်လို့ရှိရင်လည်းပဲဒီမှာအကောင့်ဒီဘက်က account ကိုဘာလုပ်ပေးရလဲဆိုရှင် sign out လုပ်ပေးရတယ် sign out လုပ်ပေးပြီးဆိုမှသာလေရင်နောက်ထပ် account တစ်ခုနည်းဝင်ရတယ်သူကအရင် account ကိုကြံနေပြီးသားဖြစ်နေရမျိုးပေါ့ဒါမျိုးလေးဒီမှာ tab တစ်ခုနည်းသွားတာပါ application တစ်ခုချင်းဒီအဲ့တော့သူကချလာမယ်ဒါက default ဖြစ်တဲ့ template develop ဖြစ်တဲ့ template ဒီကိုရဲ့ဘယ်ထဲမှာရှိမှလဲဆိုလို့ရှင်ဒီ project template ဒီကိုပုံစံမျိုးအဲ့တော့ဒီကပေါ်လာမဲ့ start editing this way ဆိုတာလေးကိုကျွန်တော်နှိပ်လိုက်မယ်သူ့ကို edit လုပ်တော့မှဒီပုံစံတန်းကြီးကျွန်တော်တို့မသွားခြင်းဘူးကိုကပြင်ဆင်လိုက်တဲ့အပိုင်းပေါ့နော်အဲ့ဒါဒီတစ်ခု block တိုက်တယ်အဲ့တော့ဒီဘက်ကိုတစ်ချက်ဒီမှာသွားနေခြင်းနဲ့ပြန်ပြောမယ် block ဆိုတာရှိပါတယ် block ဆိုတာကျွန်တော်တို့ website လိုပုံစံမျိုး page လိုပုံစံမျိုးအဲ့ဒါလေးတွေကိုဒီမှာသူ့ block ပုံစံမျိုးလေးတွေ view လေးတွေနဲ့ပြပေးထားတယ် template ပေါ့နော်ဒီပြီးရင် DIY project DIY project ဆိုတာကဒီကျွန်တော်တို့ဒီចောင်းသားတွေ project တွေလုပ်လို့ရှိရင်အလွယ်တကူပုံလေးထည့်မယ်အဲ့ပုံမှာပါတဲ့ component ចောင်းတွေရှင်းပြမယ်ဆိုရင်ဒီ template လေးသုံးကြ newsletter သတင်းစာလိုပုံစံမျိုးနဲ့သုံးရင်ဒီ template ကိုသုံးမယ်ကိုကဒါနဲ့အခုဒီမသုံးခြင်းဘူး
new plan ဆိုရင်အစ်စ်ပဲတိကျကိုယ့်အနာကို foundation ဆိုပြီးရပါတယ်အခုဒီမှာ blog ဆိုရင်နမူနာလေးကိုတို့သွားလိုက်ခါမှာသူ့ကို editing ဆိုတာမျိုးနှိပ်လိုက်လို့ရှိရင်ဒီလိုမျိုးလေးပေါ်လာမယ်ပေါ်လာလို့ရှိရင်ဒါက blog တိုက်တယ်ဟိုက blog တိုက်တယ်ကျွန်တော်အခု LMS ပေါ့နော်သူနှိပ်လိုက်မယ်အဲရေးလိုက်မယ်ရေးပြီးတော့ရှင်သူကဒီပြင်ဆင်ရမဲ့တိုက်တယ်အတွက်နေရာလေးကို select မှတ်ပြီးတော့ရှင် emphasize လုပ်ချင်သလားဩ accent လုပ်ချင်သလားပြီးရင် link တွဲချင်သလားတွဲလို့ရတယ်အဲ့တော့ဒီဟာဒီ LMS ဖိုင်ကြီးအဒီဟာလေးကခေါင်းစဉ်လေးဖြစ်သွားပြီအဲ့တော့ကျွန်တော်တို့တွေကဒီမှာဒီဘဲဘက်အပေါ်မှာ story line ဆိုတာရှိပါတယ်ကိုကကိုရဲ့အကြောင်းအရာကိုရှင်းပြဖို့အတွက် view လေးအဲ့ဒါကို design view နဲ့ပြန်ကြည့်မှာဒီမှာငါပေါ်နေပါတယ် design view နဲ့ပြန်ကြည့်တယ်ဆိုလို့ရှိရင်အဲ့တော့ LMS ဖိုင်ကြီးဒါလေးကို click လိုက်တယ်ဆိုလို့ရှိရင်ကျွန်တော်တို့က link hyperlink ထည့်ထားတယ် URL ထည့်ထားတယ်ကြောင့်မလို့ဒါကို click လုပ်ရင်သူနဲ့သက်ဆိုင်တဲ့ site ကိုရောက်သွားမယ်ဟုတ်နော်အဲ့တော့ story line ကိုပြန်သွားမယ် story line ကိုပြန်သွားဒီဘက် bevel story လေး line ကိုပြန်သွားမယ်အဲ့တော့ပြင်ဆင်ရမယ့်အပိုင်းအလေးတွေကခေါင်းစဉ်အတွက်ပြင်ဆင်တော့ပြန်အဲ့လိုမဟုတ်ဘူးဒီမှာပုံတစ်ခုပေါ့နော်အဲ့ဒီပုံကိုကိုကတခြားသောပုံနဲ့လိုချင်တယ်ဆိုရင်သူ့ကို drag and drop ထည့်လို့ရပါတယ်အဲ့တော့ကိုယ့်ကွန်ပျူတာထဲနဲ့ထည့်မယ်ဆိုရင်ကိုယ့်ကွန်ပျူတာကနေပြီးတော့ရှိတယ်ဒါလေးလေးဆိုလို့ရှိရင်ပုံပုံလေးကိုကျွန်တော်ရှာလိုက်မယ် LMS အဲ့တော့ကိုကွန်ပျူတာတွေကနေဆွဲထည့်လို့ရတယ်လို့မျိုးပြီးလို့ရှိရင်ဒီဘက်ညာဘက်ဘေးမှာပေါ်လာခဲ့တဲ့ဗားလေးလေးဆိုလို့ရှိရင် website ကနေပုံကိုကျွန်တော်ထည့်လို့ရတယ်ဟုတ်နော်အဲ့ဒါဒီမှာပုံလေးကိုကျွန်တော်ဒီမှာ drag and drop ဒီမှာဆွဲထည့်လိုက်တယ်ဩ sorry ဒီမှာသူဟိုမမြင်တော့မရောက်ပါအဲ့တော့ဆွဲထည့်လိုက်တယ်လို့ရှိရင်အခုဒီမှာဒီဟာဒီပုံတစ်ခုနေနဲ့ရောက်ပါတယ်။ရောက်ဆိုချင်းဒီ caption ကအခု title ကမှကိုလိုသလား။လိုတယ်ဆိုလို့ရှိရင်သူ့မှာ section တစ်ခုရင်းစီ။ဒါဆိုချင်းဒီ section တစ်ခု section တစ်ခုဒီအောက်မှာ section တစ်ခုရင်းဒီမှာရှိနေပါတယ်။အဲ့တော့အဲ့ section လေးတွေကိုလိုအပ်လို့ရှိရင်ထပ်တိုးလို့ရတယ်လို့ဖြတ်လို့လည်းရတယ်။အဲ့လိုမဟုတ်ဘူးပုံကိုကျွန်တော် insert ဆိုပြီးတော့မှဒီဘက်ညာဘက်အပေါ်ထောင်လေးမှာ insert ဆိုတာလေးရှိပါတယ်။အဲ့ဒီ insert ဆိုတာလေးနှိပ်လိုက်လေဆိုလို့ရှိရင်ဟောဒီမှာသက်ဆိုင်ရာသူက YouTube, Wikipedia, Bing ဒီကနေပြီးတော့မှ powering လုပ်ထားတယ်ဒီကနေရှာပြီးတယ်ပေါ့နော် LMS training ဆိုတာမျိုးကျွန်တော်တင်းနေလိုက်မယ်သူကခေါင်းစဉ်နဲ့ကျွန်တော်ရေးထားတာ LMS training လို့ရေးထားလို့ LMS training နဲ့ပတ်သက်တဲ့ပုံတွေနှိစက်ရာတွေကိုသူကနေပြပြီးဒီပုံတွေဟုတ်လားပေါ့အဲ့တော့ image ဆိုလို့ရှိရင် image ဒီပုံတွေဟုတ်လား video ဆိုလို့ရှိရင်ဒီ video လို့ယူခြင်းလားသူနဲ့တက်စလားကိုကဒီမှာဆွဲထည့်လို့ရပါတယ်အဲ့တော့ဒီမှာဆိုလို့ရှိရင်ကျွန်တော်ဒီဘက်ပုံမှာဒါ LMS training အဲ့တော့ဒါကဗီဒီယိုလေးတွေပေါ့နော်အကုန်လုံးပါ image ပဲတည်ကြယူမယ်ဆိုလို့ရှိရင် image ဆိုတာလေးကိုနှိပ်ပြီးတော့မှဒီဘက်မှာဆွဲပြီးတော့မှထည့်လို့ရပါဘူးလိုချင်တဲ့နေရာလေးမှာဟုတ်နော်အဲ့ဒါဆိုလို့ရှိရင် session တစ်ခုအနေနဲ့သူကဝင်သွားမယ်အဲ့ဒါဒါလေးကိုထည့်လို့ပြီးသွားပြီဆိုလို့ရှိရင် cross နှိပ်လိုက်မယ်အဲ play ကြည့်လိုက်မယ်ညာဘက်ပေါ်ထောင်းပါ play ဆိုတာလေးရှိပါဒါမျိုးလေးတွေပေါ်နေပါမယ်အဲ့တော့ပြင်ဆင်ရမယ့်အပိုင်းအတိလွယ်ကူလင့်မြင်းနဲ့ပုံတွေကောက်ထည့်မယ်စာတွေလုပ်လိုက်မယ်ဒါကဘာ view လဲဆိုရင်ဒါဒီကျွန်တော်တို့ခေါ်တော့ပြောတဲ့ blog view ပေါ့နော်အဲ့တော့ပြင်ဆင်ရတာမပြီးသေးဘူး edit လုပ်မယ်ဆိုရှင် edit စီပြန်သွားမယ်အဲ့တော့ဒီအပိုင်းကို caption ဘိုင်းကိုကျွန်တော်မလိုဘူးဆိုလို့ရှင် delete လုပ်မယ်ဒီဘက်ကအဲမိုက်ဘုံပုံစံလေးကိုနှိပ်လိုက်လို့ရှင်ပြတ်သွားမယ်အဲ့တော့နောက်တစ်ခုကဒီစာကိုဘက်စီကိုရောက်သွားမယ်ပေါ့ကိုကပြင်လိုက်ပြန် play ကြည့်လိုက်ပြန်ဒီဟာထည့်တာမှန်သလားကြည့်လိုက်လို့ရှင်အဲ့ထည့်တာအပေါ်ခေါင်းစဉ်မှန်တယ်အဲ့တော့ website ပုံစံလို့တက်မယ်တစ်ဖွဲ့လေးပေါ့နော်လွယ်လွယ်ကူကူဖြစ်တာပေါ့နော်ဟော page ပုံစံတစ်ဖွဲ့လေးပေါ့အဲ့ဒီဘက်ပုံနဲ့စာနဲ့အော်မဟုတ်သေးဘူးဒီဥစ္စာကကိုကဒီလိုထားချင်တာမဟုတ်ဘူးပေါ့ဒါဆိုရင်ဒီမှာစာကိုဘာတွေပြင်ဆင်နေတဲ့ပုံမှာအဲ့တော့ဒီစာနေရာမှာကတော့ကိုရဲ့ LMS အကြောင်းအရာကိုထည့်ချင်သလားထည့်လို့ရတာပေါ့နော်အဲ့တော့နောက်တစ်ခုဒီသူတရားအရာတစ်ခုချင်းဒီ session ရဲ့အောက်မှာအပေါင်းလက္ခဏာလေးရှိပါတယ်အဲ့တော့အဲ့ဒီအပေါင်းလက္ခဏာလေးကိုပြောခင်ဒီဘဝကြံခဲ့တာလေးစာကိုဘက်မှာ heading ပုံစံနဲ့ထားမလား heading ပုံစံနဲ့ထားစေရမလို့ကျွန်တော်ကစာကိုအနေနဲ့ထားတာသူ MSI ထည့်အောင်မလား accent ထည့်အောင်မလားဘူးလက်ထည့်ဖို့လိုသလားဘူးလက်လေးထည့်မယ်နားမအဲ့တော့ link တွေပေးခြင်းနဲ့ဆိုရှင်ကိုပေးခြင်းနဲ့စာသားလေးကိုပေးခြင်းနဲ့စာသားလေး select မှတ်ပြီးတော့ link ဆိုနှိပ်ပြီးတော့မှရွေးချယ်ပြီးပေးလို့ရပါတယ်ဒါလေးတွေကတခုချင်းနှိမ့်မှတ်ထားပြီးပေါ့နော်နောက်ပြီးကြတော့ကိုကအခုကျွန်တော်ကဒီဆွေနဲ့ပတ်သက်ပြီးတော့ဟိုတစ်ခါပို့သလိုမျိုးလေးtitle တခုကိုယူပြီးတော့မှပြုလုပ်ပြီးတော့မှပို့ပေးစေချင်တာပေါ့နော်အဲ့တော့အပေါင်းလက္ခဏာလေးဒီအောက်မှာဒီ session အောက်မှာကျွန်တော်အပေါင်းလက္ခဏာလေးကိုနှိပ်လိုက်မယ်ဘာတွေထပ်ပြီးပြင်လို့ရမလဲအဲ့ session တခုချင်းဒီအောက်မှာသူကပြင်ဆင်ရတဲ့ခါမှာ tab လေးတွေရှိပါတယ် suggested ဆိုတာရှိတယ် suggested အောက်မှာဒါတွေရှိတယ်or text ဆိုတဲ့အောက်မှာဒါတွေရှိတယ် media ဆိုတဲ့အောက်မှာဒါတွေရှိတယ် group တွေဆိုတဲ့အောက်မှာဒါတွေရှိတယ် suggested ဆိုတာဒီနေရာတွေအကုန်လုံးတွေရဲ့ totally ဒါအကြံဉာဏ်ပေးတာပေါ့နော် heading သုံးမလား text သုံးခြင်းဆိုတော့ဒီ text အောက်မှာလည်း text ရှိတယ် heading ရှိတယ်ဒီမှာ image သုံးမလား image က stat media မှာဆိုလို့ရှိရင် image video audio embedded upload အဲ့လိုပဲ suggested မှာရှိတယ်တခုချင်းချင်းအောက်မှာရှိနေအဲ့တော့ heading text စာသားလေးကိုကလိုချင်တဲ့ဆိုစာသား text ကိုနှိပ်လိုက်မယ်
ဒါဆိုလို့ရှိရင်စာသားတက်ဆိုတော့ကျွန်တော်နောက်ထပ် session တစ်ခုကြာလာအဲ့တော့လိုအပ်တဲ့ဟာကိုထည့်ပြီးတော့မလိုအပ်တဲ့ဟာကို delete ပြန်နှိပ်မယ်ဒါကအလွယ်ကူဆုံးအရှင်းလင်းဆုံးသူကချပေးတာမြင်ကွင်းရှင်းတယ်အပေါင်းကျွန်တော်အခု image ကိုကျွန်တော်ထည့်မယ် image ကိုထည့်မယ်ဆိုတော့ तू ကနောက်ထပ် session တစ်ခုထည့်လာတယ်အဲ့ image ကိုလည်းပဲကျွန်တော်ဒီမှာပုံလေးကိုဆွဲထည့်လိုက်ပေါ့အော်တော့ခုနလိုမျိုးဆွဲထည့်လိုက်တယ်ဆိုရင်ဒီဘက်ကနေပြီးတော့မှပုံလေးကိုကျွန်တော်ဒီဘက်ကိုဆွဲပြီးတော့မှယူပြီးထည့်လိုက်တာ drag and drop ပဲအော်ကိုကွန်ပျူတာတွေကဆိုရင် explorer ဖွင့်ပြီးတော့ဆွဲဖြည့်ပြီးတော့ဒီကထည့်လိုက်ရုံပဲစာသားလိုလား caption လိုလားလိုရင်ထည့်မယ်အဲ့တော့မလိုဘူးဆိုရင်ကျွန်တော်မထည့်ဘူးအဲ့တော့ဒီဟာတစ်ခုပြင်ဆင်ပြီးသားနေတယ်ဗျာနဲ့ play ဆိုတာလေးခဏခဏနှိပ်ကြည့်တယ်ငါပြင်ဆင်ထားတဲ့ဟာကိုပြင်ဆင်ထားတဲ့ဟာဟိုလှလာပါတော့ဒါတွေကမှန်လားပေါ့ဒါမျိုးတွေထည့်လိုက်ရအဲ့တော့ဆို edit ပြန်သွားမယ်ဆိုရှင်နောက်တစ်ခုကကျတော့ကျွန်တော်တို့ဒီဟာကိုဒီအပေါင်းလက္ခဏာလေးတစ်ချက်ပြန်နှိပ်ကြည့်တော့နောက်တစ်ခုဒီ step step ဆိုတာမျိုးက group လို့ပုံစံမျိုးလေးမြင်နေတာပေါ့နော်ဥပမာပြသူ့ကို group လို့ပုံစံမျိုးလေးမြင်နေဆိုရှင်အဲ့ဒီ step လေးကိုကျွန်တော်တစ်ချက်နှိပ်လိုက်တယ်အပေါင်းလက္ခဏာလေးဒီမှာအလယ်မှာပေါ်နေတယ်ဒီထဲကို content နေထည့်တော့ဘာ content ထည့်ဆိုတော့အပေါင်းလက္ခဏာလေးလေးကိုထည့်ချင်တာကဘာလဲစာသားလား image လား file လား image ထည့်ကြည့်မယ်ပေါ့နော် image ထည့်ကြည့်မယ်ဆို image အဲ့ဆိုလို့ရှင်လေဒီထဲမှာဟိုကသူပြထားတဲ့ဒီမှာရှိတယ်အဲ့တော့ဟိုကဒီ OneDrive ဒီ cloud ကနေပြီးတော့ယူနေရတာဆိုလို့ရှိရင်အဲ့ဒီ cloud ကရှိနေတဲ့ဟာမျိုးမယူခြင်းဘူးအဲ့ဒီမှာတခြားသောဒီ supporting လုပ်တဲ့ကိုယ့်ရဲ့ OneDrive ပေါ်ကနေယူမယ်ဟုတ်မလား sorry ဒီသူစက်ချက်သက်လုပ်ထားတဲ့ထဲကလည်းမယူဘဲနဲ့ကိုက OneDrive ထဲမှာကိုယ့်ရဲ့ပုံရှိတယ်ဆိုလို့ရှိရင် OneDrive ထဲကနေဆွဲယူမယ်အဲ့လိုမဟုတ်ဘူးကိုယ့်ကွန်ပျူတာထဲကရှိတယ်ဆိုရင်ဆွဲထည့်လိုက်အောင်မယ်ဒါပုံကိုရွေးချယ်ပြီးကျွန်တော်တို့ထည့်တာပါအဲ့ဒါဒီ group ထဲမှာဆိုတော့ sorry ဒီမှာပြန်ပြီးတော့မှ insert ဆိုတာပြန်နှိပ်မယ်ပုံကိုထည့်မှာဆိုလို့ကျွန်တော်ဒီပုံထည့်ရဒီမှာချပြတာတဲ့ခါဆိုလို့ရှင်သူပုံ image ဆိုပြီးယူလိုက်မယ်အဲ့ဒီပုံလေးကိုကျွန်တော်ထည့်လိုက်မယ် just နောက်ထပ်ပုံလေးထည့်ဖို့လိုသလားလိုရလို့ရှင်ကျွန်တော် group ထဲမှာဆိုရင်သူ့ထဲမှာထည့်ထည့်မယ်အဲ့တော့ဘာဖြစ်လဲဆိုရင်နောက်ထပ်ပုံလေးကိုကျွန်တော်ဒီထဲမှာပဲဟိုဆွဲထည့်မယ်လွယ်ကူလင်းမြန်းသာကျွန်တော် presentation လုပ်လို့ရပြန်ပြီးပိတ်လိုက်မယ်ပြည့်တဲ့ခါမှာဒီ၃ခုဒီ group step ထဲမှာရှိနေတယ်ဆိုတာမျိုးလေးကိုကျွန်တော်မြင်ရပါတယ်ဗောနော်ဒါလေးတွေမြင်ရတယ်အဲ့တော့ကိုကပုံလေး feature လေးနဲ့မြင်တော့ play ကြည့်မယ်လေကြည့်လို့ရှိရင်ဒါလွယ်ကူပါလားကျွန်တော် Microsoft Phone လုတ်တလိုမျိုးပဲဒီဆွေလုတ်တာဒီဒီပဲလွယ်ကူတယ်ဒီမှာတစ်ခုချင်းကြည့်လို့ရှိရင်သူဒီပုံလေးတွေတစ်ခုချင်းဒီမှာပေါ်ပြီးတော့မြင်နေရလိမ့်မယ်ပေါ့နော်အဲ့ဒါလေးတွေကိုလည်းကိုမြင်တဲ့သူကအဲကျဲချက်ပြီးတော့မှဒါကိုတစ်ခုချင်းဒီမှာကြည့်ပြီးတော့မှနှိပ်လို့ရအဲ့တော့ကိုကဒါလေးကိုခဏပြန်ပိတ်လိုက်ပါမယ်အဲ့တော့ဒီဟာလေးဒီပုံဒီကျွန်တော်၃ပုံ group ထည့်တာလားဒါ flip ထည့်တာပါသူ့ကိုကိုက presentation လုတ်တယ်မှာဆိုလို့ရှိရင်view explain လုပ်လိုက်တယ်။အော်ဒီပုံကတော့ဘာပါနောက်တဲ့ဒီပုံကတော့ဘာပါဒီပုံကတော့ဘာပါပြီးလို့ရှိရင်အကြောင်းအရာရှင်းပြပြီးလို့ရှိရင်သူ့ကိုပိတ်လိုက်မယ်။ပိတ်လိုက်ပြီးလို့ရှိရင်ဇာပြစ်သွားလို့ရှိရင်နောက်ထပ်အကြောင်းအရာကိုဆက်သွားမယ်။ဒါမျိုးလေးတွေဆက်သွားလို့ရတယ်။ပုံကပုံနေရေးမှုတော့မနဲ့ပုံဒီတူတူဝေးထဲမှာ group step အနေနဲ့ကျွန်တော်ထားလိုက်တယ်ပေါ့။ဟုတ်နော်။အဲ့တော့အဲ့ဒါလေးတွေဒီပုံမှာအပေါ်ဆုံးရယ်ညာဘက်ပုံမှာ edit ရှိတယ်၊ share ရှိတယ်၊ setting ဆက်လေးသုံးပြောက်ရှိတယ်။အဲ့တော့ edit ကိုပဲကျွန်တော်ပြန်သွားမယ်။ edit ကိုပဲပြန်သွားတဲ့အခါမှာဒီဟာလေးတွေရဲ့နောက်ထပ် DR ရဲ့အောက်မှာနောက်ထပ် session တစ်ခုမှာကိုကဒါက default template ဒီ blog ဆိုတဲ့ template ကိုကျွန်တော်ယူထားတာယူထားကြတော့သူ့ကိုအပေါင်းလက္ခဏာထည့်နေပြီးတော့မှကျွန်တော်တို့နောက်ထပ်ဒီ group မှာ image တွေစာတွေ file တွေထည့်လို့ရထက်ထက်မလို့တော့ဆိုနောက်ထပ် session တစ်ခုကိုသွားမယ်နောက်ထပ် session တစ်ခုမှာလည်းပဲနောက်ထပ် session တစ်ခုထဲမှာမှထည့်ပြီးတော့မှgroup light ထည့်လို့မလားပေါ့အဲ့တော့သူ့အောက်က session အောက်မှာကျွန်တော်တို့က group လုပ်ထားတာပေါ့နော်အဲ့တော့အဲ့လိုပဲကျွန်တော်က group လုပ်ကြည့်လို့ရတယ်ပုံဒီမှာ group ဆိုတာအဲ့ group ဒီ automatically လုံးမလား grid light လုံးမလား compression ထားပြီးလုံးမလားပေါ့ slide show ပုံစံနဲ့လုံးမလားအဲ့တော့ဒါလေးကိုစမ်းကြည့်ပေးပါအဲ့တော့ group 3ပုံစံမျိုးထည့်မယ်ခုနလိုမျိုးပဲ group step ပုံစံမျိုးနဲ့ဝင်သွားတဲ့အခါမှာကိုက content တွေမှာထည့်တယ်စာသားထည့်လို့ရတယ် image ထည့်လို့ရတယ်စာသားနဲ့ကျွန်တော်အရင်ထည့်လိုက်စာသားအခု LMS PRIN training နော်စာသားထည့်တယ်ဟိုရောဒီမှာဆိုလို့ရှိရင် LMS training ဆိုပြီးစာသားကျွန်တော်ထည့်တယ်နောက်ထပ်ထည့်ပေါင်းမယ်image ထည့်မယ်အဲစာသားပြီးရင်ကျွန်တော် image ထည့်တယ်ဒီ group ထဲမှာပြီးလို့ရှိရင်နောက်ထပ်ထည့်ပေါင်းမယ် upload ဆိုပြီးထည့်မယ်အဲ့ဒီ upload ဒီကိုယ့်ရဲ့ရှိတဲ့ file ကိုကျွန်တော်ဆွဲထည့်မယ်အဲ့တော့ကျွန်တော်ပထမအဦးဆုံးရက်ကနေစပြီးတော့ဒီ presentation လုပ်တဲ့ဟာမျိုးဆိုရင်အဲ့မှာအဲ့ဒီ slide တစ်ခုမှာဘာလုပ်လဲဆိုရှင် powerpoint file တွေ3 4 5ဘိုင်စုပေါင်းပြီးပါတယ်ပေါ့နော်အဲ့လိုမျိုးတွေပေါင်းထားတာမျိုးတွေရှိတယ်ဒါဆိုလို့ရှိရင်လည်းပဲကိုယ့်ရဲ့ file ကိုဒီလိုမျိုးလေးထည့်လို့ရတယ်အဲ့တော့ကိုတင်ပြချက်ပုံမှာမူတည်ပြီးတော့အခုဒီမှာ office 365အသုံးပြုနေဆိုမျိုး open ဆိုပြီးတော့ဒါမျိုးထည့်တယ်အဲ့တော့ဒီမှာ file တွေနဲ့ကျွန်တော်ထည့်တယ်ထည့်လိုက်တဲ့ခါကျဒီဘက်ကပုံကနေယူမှာမဟုတ်ဘူးဆိုတော့သူ့ကိုပိတ်လိုက်မယ်ညာဘက်မှာရှိနေတာအဲ့တော့ဒီမှာဒီသူတီးချအနေနဲ့ကျွန်တော်ဒီမှာစာသားရယ်ပုံလေးရယ်ဒီမှာပုံလေးတစ်ခုထည့်ထည့်လိုက်ပါဦးမနော်ဒီပုံလေးကိုသူထည့်ချင်တဲ့နေရာရဲ့ပုံလေးကိုဒါ session လေးကိုတစ်ချက်ထောက်မယ်
computer တွေကနေထည့်ရင်လည်းဆိုလို့ရှိရင် drag and draw ထည့်မယ် insert ဆိုပြီးတော့အလွယ်တကူကျွန်တော်ဒီဘက်ကနေရှိတဲ့ပုံကနေဆွဲလိုက်တာပေါ့နော် image ဆိုပြီးရွေးလိုက်မယ် grid ကိုထင်းသာမြင်သာဖြစ်သွားအောင်လို့အဲ့တော့ဒီမှာ grid ဆိုချင်အဲ့တော့သူ့ကို play ကြည့်လိုက်မယ် auto save ပါလဲဆိုရဟုတ်နော်အပေါ်မှာဒီမှာအသုံးပြောင်းလေးပြေးနေတာက तू က loading လုပ်နေတယ် save နေတယ်အဲ့တော့ဒီမှာတစ်ချက်ချင်းကြီးလို့လိမ့်သွားလိုက်မယ်ဆိုလို့ရှိရင်အောက်ထိလိမ့်သွားလိုက်မယ်ဆိုလို့ရှိရင်ဒါလေးကဘာနဲ့ပုံမလဲဆိုရင် grid လေးတွေနဲ့ပုံနေမယ်ဟုတ်ကဲ့ကျွန်တော်ဒါဆိုရင်ဒီ element trainer လေးတွေခုနကကျွန်တော်ဘာလုပ်ခဲ့လဲဆိုရင် group နဲ့ပြရတဲ့ဟာလေးအဲဒီ group ချင်းစီကိုတစ်ခုချင်းစီနှိပ်ပြီးတော့မှနောက်ထပ်ဆက်ဆက်သွားလို့ရတယ်အဲ့ဒါဒီသူ့ရဲ့ဟိုအလွယ်ကူဆုံးပုံနော်ထဲအဲ့တော့ခုနကကျွန်တော်ထည့်ခဲ့တဲ့ဒီမှာကျတော့ခုနရေးထားတဲ့ phone time နဲ့ဒီမှာ phone ကပုံစံမတူတဲ့အတွက်ကြောင့်မို့လို့ဟုတ်စာသားဒီဗမာလိုရေးထားတဲ့ကြောင့်မို့လို့ပုံစံနည်းနည်းကွဲနေရမှာနော်အဲ့တော့ကိုယ့်ရဲ့အကြောင်းအရလို့ကျွန်တော်ဘာတက်ဒါဘာတက်ထည့်တာလို့ file အနေနဲ့ထည့်တာအော်ဖိုင်နေဆိုဆွဲထည့်ထွက်တာအဲ့တော့ slide ပုံစံလေးအဲ့တော့ဒါကိုကျွန်တော်တို့တွေက presentation online မှာဓာတ်ရိုက်ခုကျွန်တော် presentation လောက်ရတယ်ဆိုရင်ဆွေမှာတန်းပြီးလောက်ရတယ်ပေါ့နော်လောက်ရတယ်ဆိုလို့ရှိရင်လည်းပဲဒါမျိုးသွားလို့ရတယ်ဟုတ်တော့ဘူးပြီးသွားပြီးစိတ်ကျင့်နေသွားပြီးဆိုလို့ရှိရင်ကျွန်တော်တို့တွေကဒီဘက် set ဒီမှာတစ်ချက်ပြန်ကြည့်မယ်မ share နေဘူးနော်တကယ်လို့စိတ်တိုင်းကြပြီဆိုလို့ရှိရင်လည်း share လို့ရပါတယ်အဲ့တော့ဒီဘက် set 3ပြောက်လေးကိုတစ်ချက်နှိပ်ပြီးတော့သွားကြည့်လိုက်မယ်အဲ့တော့တော်တော်များများဒီကျွန်တော်ဒီဘက်ကဆွေကကိုယ့်ရဲ့ဆွေရဲ့ဆွေ .office.com ပေါ့နော်အခုဒီမှာရှိနေတဲ့အခါမိုင်းဆွေကိုတစ်ချက်နှိပ်လိုက်အပေါ်မှာအဲ့တော့ဖိုင်လေးကုံလုံးကဘယ်ဒီရောက်သွားလဲဆိုချင်ခေါ်ဒီမယ်အပေါ်က URL address ဘာလေးမှာဆွေ .office.com ဆိုပြီးတော့မှပေါ်နေမှာအဲ့တော့ URL address ဘာလေးရဆွေ .office.com မိုင်းဆိုပြီးပေါ်နေမှာပေါ်တဲ့အခါမှာဒီမှာဒီကျွန်တော်တို့ဒီကျွန်တော်ဒါ edit လုပ်ပြီးကျွန်တော်ဖန်တီးထားတဲ့ဒါဆွေပေါ့နော်ဒီဆွေလေးတွေရှိမယ်အဲ့တော့ဒီဒီကို Microsoft Phone လို့မျိုးပဲဘာဖြစ်တယ်မကြိုက်ဘူးဒီပုံကအခုဒီမှာမလိုအပ်တော့ဘူးဆိုလို့ရှင် delete လုပ်လို့ရပါတယ်ဒီကနေပြီးတော့မှဟုတ်တော့ပြီးလို့ရှင် copy ယူလို့ရပါတယ်ပြီးလို့ရှင်သူ့ရဲ့ link ကိုကျွန်တော်တို့ဒီ share link OneDrive က file ကို share တာဖြစ်ဖြစ်နော်အဲလို phone က file ကို share ဟုတ်ကဲ့တန်လေဟုတ်အဲ့ဒါဆိုလို့ရှိရင်ကျွန်တော်ဒီဘက်မှာဆိုလို့ရှိရင်အဲဖြတ်လို့ရမယ်ကော်ပီယူလို့ရမယ်လင့်ယူလို့ရမယ်ဟုတ်ပြီနော်အဲ့ဒီလင့်ဒီဘာလင့်လဲဆိုလို့ရှိရင်ကျွန်တော်ဖုန်းလိုမျိုး OneDrive လိုမျိုးကိုကတခြားသောလူတွေကိုပုံစံမျိုးစုံနဲ့ share လို့ရတယ်ဒီ link ကိုယူပြီးတော့ Messenger အနေဖြည့်ရရ share လေရ share လို့ရအဲ့ဒီ link ကိုနှိပ်လိုက်တဲ့သူကဒီဟာကိုမြင်သွားမယ်မြင်သွားလို့ရှိရင်ဒါကို presentation ကိုဖန်တီးထားတဲ့အောင်ပြလို့ရနော်ဒါကိုအခုဖွင့်ကြည့်မယ်ဆိုလို့ရှိရင်ရအဲ့တော့ဖန်တီးပြီးလို့ရှိရင်ဒီဘက်ပေါ်တက်လေးတစ်ချက်ကျွန်တော်တန်းနှိပ်ကြည့်လိုက်မယ်ကျွန်တော်ကအခု Microsoft Office ဆိုတဲ့အကောင့်ကဒီယူလိုက်တယ် Open Courses ဆိုတဲ့အကောင့်ကနေရထားတဲ့ဟာနေကျွန်တော်ဝင်ပြီးသုံးတဲ့အခါမှာသူ့ရဲ့ Microsoft ဆွေကိုဖွင့်လိုက်လို့ရှိရင်အပေါ် URL ဘာမှာဒါဒီကျွန်တော်တို့ရဲ့ Organization Open Courses ဆိုတဲ့ Domain အောက်မှာသူဝင်နေတာဟုတ်ပြီနော်ဒီဘက်မှာရှိတဲ့ tablet ကျွန်တော်နှိပ်လိုက်ချင်းဒါကကြတော့ကိုယ့်ရဲ့ဆွေကသူတို့ရဲ့ Microsoft ဆွေဆိုတဲ့ဒီ cloud server မှာတွားပြီးတော့ဝင်နေတယ်အတူတူပဲမှန်တယ်ကတော့ तू က UI မှာအဲ့တော့ तू တို့ကလည်းပဲတိမ့်ထိမ့်သိမ့်နေပေါ့နော်ဒါကတော့ကျွန်တော် organization နဲ့ရတော့အတူတူပါပဲဒီဘက်မှာအဲ့တော့ဒီ organization ဘက်ကနေဝင်နေဟာဆိုတော့အောက်မှာလည်းပဲ recent ဒီ file တွေရှိတယ်ဒါတွေကျွန်တော်မြင်ရတယ်ဟောဒါကကျွန်တော်အခု LMS training ဆိုခုနဖန်တီးထားတဲ့ file လေးရှိတယ်နော်ပင်းလောက်ထားရင်ပင်းဆိုတဲ့ file တွေမှာရှိတယ် recent မကြသေးမြတ်ဖွင့်တဲ့ file အဲ့ဒီခါကိုတွားပြီးတော့မှဖြတ်လို့မရပါဘူးအဲ့ဒီအဆက်လေးသုံးပြောက်လို့နှိပ်လိုက်လို့ရှိရင်ဒီ list ထဲကတော့ဖြုတ်လို့ရမယ်ဖြတ်လို့မရဖြတ်ချင်တယ်ဆိုလို့ရှိရင်ကျွန်တော်တို့ကအဲ့ဒီဆွေတစ်ခုချင်းစီရဲဘာရမလဲဆိုရင်ဒီဘက်အပေါ်ဆုံးတောင်းလေးကမ share ခင်အဆက်လေးသုံးပြောက်လေးကိုနှိပ် mind ဆွေဆိုလည်းနှိပ်လို့ရှိရင်ဒီမှာတစ်ခုချင်းဒီမှာဖြတ်မလား copy ကူးမလား link လုံးမလားဖွင့်ကြည့်မလားကိုကြည့်ထားတဲ့ဟာတွေရဲ့ tab တွေအောက်မှာ tab တစ်ခုချင်းစီတစ်ခုချင်းစီအောက်မှာသူ့ရဲ့ template တွေနဲ့ရှိပါတယ်အခုဒီမှာ profile လို template စိတ်ကြိုက် template တွေကိုယူမယ်ယူလို့ရတယ်ရှာဖွေလိုက်ပါဟိုဆရာကြီးဆံမကြီးတို့ပြင်ဆင်ရမယ်ဆိုရှင်ဒီထဲမှာကိုနဲ့သက်ဆိုင်တဲ့ကိုရဲ့အကြောင်းအရာခေါင်းစဉ်ဒီဘာနဲ့သက်ဆိုင်လဲဒီနှုတ်ရတယ်လေပေါ့နော်ဆက်ဆက်တယ်ဒီပေါ်မူတည်ပြီးတော့template ကိုယူပြီးတော့ပြင်ဆင်လို့ရပါတယ်ပြီးလို့ရှိရင်ဒီအောက်မှာလည်းပဲတက်ဆိုင်ရာ template တွေရှိပါရှိပြီးတော့မှအဲ့ဒီပုံတွေအစားကိုနဲ့နွယ်တဲ့ပုံတွေကိုချိန်ပြီးတော့မှစာသားတွေနဲ့အကြောင်းအချက်လက်တွေကိုတင်ပြတာပေါ့နော်ဒါမျိုးလေးတွေကိုမှဖတ်အဲ့တော့ဒီကနေပြီးတော့မှကျွန်တော်တို့ create new ဆိုတာမျိုးလေးလုပ်လို့ရပါတယ်အဲ့တော့ဒီမှာအခုဒီဘက် my lms trainee ဆိုတော့ကျွန်တော်ဒီဆွေလေးကိုကျွန်တော်ဖွင့်ထားတာဟုတ်အဲ့ဒီဆွေလေးကိုတစ်ချက်သွားမယ်အဲ့ဒီဆွေလေးကိုပဲကျွန်တော်ကဘာလုပ်ချင်တာလဲဆိုတော့ချင် edit လုပ်ချင်တယ်အဲ့ဒီလုပ်ချင်တဲ့ကြောင့်ဒီအဆက်ပြောင်းလေး၃ပြောက်ကိုပဲပြန်ပြီးတော့နှိပ်
Hello, these are your little girl at him and Yabet, as a jolly don't your bomb mother. Create new. Now that I did cook Pandy in a strange young Pandy Riare. Conna, meaning as you were, do a copy you genna, jubilee, you genna, the template which I did swing, hori, jubilee, this is what you are. The template go jide, the bones and little jide, save the templates. A brain on Motobau, now by now, you know, a palo, a spool loom. A good the template was not jide, a spool loom. A spool's already chant name. Hello, to the Microsoft Web Nine. Toby there, say Jay Bianco Young. The Guadi Rabulima, Brain Fine Tobloma, Web Fine, Lolo Young, Lubin, BDF Fine, Toby there. BDF Fine, BDF Fine, Lilosin, BDF Fine Bone and Bion. Time to Gushi Daga, BDF Fine Russian, Duma, Bola, Dima, Bientara, Garia, Session Live Mutibio, Bone and Rock, Quelling with Shigan, no, or Weblo Bone and Mulu, Web Gun, BDF Damjon and Camaro, Mian Wien Shin, Dima BDF would be Yama Russian, Dima Chapra Bone and Mune, go up. Do pine in a pigeon, a BDL lobby, my beam, a well lobby, my beam, so in the Yanni Dome, Salidom Yogani, a spouse or little chain name, eh? I a spoma, Naku, pay out who you be in there, or go damn A good organization may be a child with your online and donning resolution, a little link share to yard. Oh no? A spoma, setting for this week, and I'll let the check with the Chanel Lame, setting this week or setting with your language garage in Oriya, Dulumiao. The child language solution, the child banana, Chitono, English bit Halame, a lot of show test direction for don't. They are little bit for Tame, you met how. No, that would have the right to left mode of, you know, the Sadam, you might be left to right. A lot of Dima Dome, Torekama, Pusadin, Pusadima solution, Pua, General Bolalu, Shelalu, Gikan, Dide Duga, Palome, Bilushin, Goda, Baredu, the Gik, Dide Dugao, Gile Duga, Jubilee Lonane. ဒီဖိုင်ကိုကြိုက်လို့ငါကျူပလီကေယူထားမယ်ဆိုရင်ဒါလေးစလက်မှတ်ထားလို့ရှင်သူ့ကိုလောက်ခွင့်ပေးတယ်စလက်မှတ်ထားအောင်ဆိုလောက်ခွင့်မပေးဘူးသူ့ကိုပြူအောင်ပရင့်မဲ့ထုတ်ခွင့်ပေးတယ်အဲအေးစပို့ပဲလောက်ခွင့်ပေးတယ်မီဒီယာနဲ့ဘာနဲ့ပဲအွန်လိုင်းကနေပြီးတော့ငါရဲ့တမ်ပလိတ်ကိုတော့မင်းငါရဲ့တမ်ပလိတ်ဒီဇိုင်းကိုတော့မင်းယူလို့မရဘူးဆိုတော့မျိုးပိတ်လို့ရရမှာနော်စာသားကိုတော့
ဘွားကျတော့အဲ့ဒါကို on ထားပေးလိုက်မယ်သူက share ပြလို့ချင်းသူကပဲဆိုရင်ねဒီ template ကို link ကြလာလို့ဖွင့်လိုက်မယ်ဆိုလို့ချင်းအခုဒီမှာ3 second ဒါလေးပေါ်လာတဲ့တိုင်ပြန်လေ3 second မှာ slide လေးကို automatically change တယ်ဗောနော်ဒါလေးခဏကျွန်တော်ပိတ်လိုက်မယ် auto ဆိုတော့သူ့ကို play လုပ်ကြည့်လိုက်မယ် play လုပ်ကြည့်လို့ချင်းဒါလေးကိုလည်းခဏပိတ်လိုက်ပါမယ်ဒီဘက်မှာအဲ့တော့ auto change တော့အဲ့တော့ကိုကပြောထားခဲ့တာဒီ3 second နေလို့ရှင်သူ auto change တာဒါကျွန်တော်မလုပ်ပါဘူးသူကလည်းသူ auto 3 second မှာ slide တွေပြောင်းပြောင်းပေးသွားတာဗောနော်အဲကိုယ့်ရဲ့ manager အထက်ကလူကိုယ့်ရဲ့ဌာနမှုကို report တစ်ခုလို့တင်ပြခင်ဗျာသူ့ကိုဒါလေးပဲပေးလိုက်ပြီးတော့ဒါပဲကြည့်ပါတော့ဒါပဲကြည့်ဆိုလို့ရှင်သူဒါကိုပဲဒီဘာလို့လုပ်ရမလဲဆိုရှင်ကြည့်ပြီးတော့မှ review ပြန်ပေးမယ် report ပြန်ပေးမယ်အဲဘယ်နေရာမှာအသုံးတည့်လဲဆိုတော့ကျွန်တော်တို့အခု thesis လုပ်တဲ့ခါမှာကျောင်းသားတွေအတွက်အသုံးတည့်ပါတယ်ကျောင်းသားတွေကနေလှမ်းပို့တယ်ဆရာဆရာမအောင် share ရက် final ကြီးပို့ရတဲ့ဆိုင်ဒီလိုမျိုးလေးပို့တယ်ပေါ့နော်အဲ့တော့မြင်ရတယ်အဲ့တော့ဒီဟာဒီ setting ဆွေးမှာအဲ့တော့ accessibility checker နဲ့ accessibility view ကျွန်တော်တို့ဒီမြင်ရတဲ့ view ပုံစံတော့အဲ့တော့ဒီကောင်လေးတွေဒီနောက်ပိုင်းကျတော့ဘယ်မှာသွားတုံးရလို့ဆိုရင်ဒီ icon တစ်ခုချင်းစီပုံတစ်ခုချင်းစီဘက်မှာဒီ text လေးတွေကိုကိုကထောက်လိုက်တဲ့ခါမှာဆိုရင်သူ့ကို automatic text လေးတွေဘယ်လိုပြန်ပြီးပြမလဲဆိုတာမျိုးတွေပဲတုံးပါတယ်အဲ့တော့ဒီတစ်ခုချင်းစီမှာဆိုလို့ရှင် accessibility check ကတစ်ခုချင်းစီသူက trace လိုက်အဲ့တော့ဒါကကျွန်တော် PDF file မှာပါတဲ့ဒီမှာတင်ထားတဲ့ PDF file မှာပါတဲ့ပုံသူက order ဒီပုံလေးကိုကြည့်လိုက်လို့ရှင်ဒီပုံကဘာကိုရည်ညွှန်းတယ်လဲဆိုတာမျိုးတွေကိုထည့်လို့ရတယ် accessibility check ကဆိုတာဒီပုံဒီဘာလဲပေါ့နော် Microsoft Office ရဲ့ Office login sign ဝင်နေတဲ့နေရာပါဒါမျိုးလေးတွေကျွန်တော် check လုပ်ရတယ်တခုချင်းစီပေါ့နော် next ကိုသွားမယ်နောက်ထပ်ပေါ်လာတဲ့ပုံဒါမျိုးလေးတွေသွားမယ်အဲ့ဒါလေးတွေကို तू ကလိုက်ပြီးတော့မှဒီပုံတခုချင်းစီရဲ့အဓိပ္ပာယ်ကိုတခါတည်း caption မှာ alternative text ဆိုတာသူ့ပေါ်ထောက်လိုက်လို့ရှိရင်ဘာလဲဆိုတာဖတ်တဲ့လူကသိအောင်လို့နောက်ပိုင်းမှာကျွန်တော်တို့ကစကားနဲ့မပြောတော့ဘူး presentation ကောက်ပေးလိုက်တယ် तू ဒါဆိုလို့ရှိရင်ဒါကြည့်လိုက်တာ ਨੇ အလုံးအချုပ်ဝင်ပါပြီးသွားတယ်အဲ့တော့သူ့ရဲ့ဒီ component နေထဲမှာဒီသဘောမျိုးပေါ့နော်ဒါလေးမှထည့်လို့ရတယ်အဲ့တော့ဒီဟာကတော့ကျွန်တော်ဒီ open course account နဲ့ကျွန်တော်ဒါကိုဝင်ထားတာပါဒါ sign out လုပ်လိုက်တာပြီးဆိုလို့ချင်း share လုပ်တော့မယ်ပြီးဟိုကိုကပြင်ဆင်ထားတဲ့ဟာကတေချာပါပြီဆိုလို့ချင်း share ပေါ့အဲ့တော့ကျွန်တော်ဒီကိုအခုဒါလေးကိုပြင်ဆင်ပြီးလို့ချင်း share ပေးကြပါမှာ share ရအောင်အဲ့တော့ဒါကိုဘယ်လို share ရမလဲဆိုတာမျိုးလေးဟိုမသိမှာဆိုလို့နော် share နီးရအခုဒီမှာတနည်းဟိုဘက်မှာမိုင်းဆွေထဲမှာတနည်းဆိုပြီးကျွန်တော်နှစ်နည်းပြောပါမယ်အခုဒီမှာတနည်းကပြင်ဆင်လို့ပြီးစားပြီးစိတ်ချမ်းကြ share ဆိုတာမျိုးဖြစ်သွားလို့ချင်း space space people or group ဟောကိုဘက်က powerpoint တွေဒီ web တွေ phone တွေ share ခဲ့တဲ့လူမျိုးပေါ့ဘယ်သူ့ကိုချင်မှာဒီ organization နဲ့မှာပြီးလို့ရှိရင် anyone with the link အခုဆိုလို့ရှိရင်ဒီဆွေကိုဖန်တီးဖို့အတွက်ဖုန်းတော့ကလောက်တယ်လို့မျိုးပဲ
တခြားသော guest တွေ gmail တွေဟာဘူပန်90 account မရှိလို့ရှင်လဲဒီ gmail နဲ့ account ဝင်ထားပြီးတော့ဆွေကိုတွားပြီးတော့မှဒါလေးကိုဖန်တီးပြမယ်ဖန်တီးပြီးရှင်ကျွန်တော် mail ကိုလှမ်းပို့ပြီးမှရပါတယ်ပို့ပြီးလို့ anyone with the link ဘယ်သူမှဆိုဒီ link ကိုရတဲ့လူကလက်ခံပေးမယ်အဲ့တော့လက်ခံတဲ့အခါမှာကျွန်တော်ဒီလိုကြည့်လိုက်ရှင်သူ့ကိုကြည့်ပဲကြည့်သူ့ကို edit လုပ်ခွင့်မပေးဘူးဆိုရင်ဒါကိုမှတ်မထားဘူး view ပဲဟုတ်နော်ပြီးလို့ရှင် copy ဆိုတာကဒီ link ကို copy ယူတာယူလိုက်ပြီးလို့ရှင်outlook နဲ့ပို့လို့မျိုးပဲဖြစ်ဖြစ်မစင်ညာပို့တာပဲဖြစ်ဖြစ်တင်းထဲမှာကျွန်တော်တို့ရဲ့တက်ဆိုင်ရာချက်ပေါက်မှာလာပို့တာပဲဖြစ်ဖြစ် demo လေးတွေမှာ link လေးချပေးလိုက်အပေါ်ကစာသားလေးရှင်းပြတာလေပေါ့ဒါကတော့ Microsoft ဆိုရင်ဘယ်ကောင်းစင်နဲ့ဘယ်အကြောင်းရပါ demo လေးတွေမှာချပေးလိုက် virtual link ဆိုတာအတူတူပါပဲဒီ virtual link ဒီလည်းပဲကိုယ့်ရဲ့ဒီ link ကိုဒီလိုပုံစံမျိုးလေးနဲ့ပြပေးသူကဒါ default အနေနဲ့ပေါ့နော်အဲ့ဒါလေးကိုလည်း copy ယူတာနဲ့ခုန link ကို copy ယူပြီးတော့မှသုံးတာနဲ့အတူတူပါပဲအဲ့ဒါဒီ virtual link ယူတာပေါ့နော်အဲ့ close share ဆိုပြန်သွားမယ်အဲ့တော့ဒီမှာဆိုလို့ရှိရင် embedded code ကတော့ပြောခဲ့သလိုပဲ website တွေမှာမြုပ်ထားတာမျိုးဆိုရှင် embedded code နဲ့ထည့်မယ်ဒါမှမဟုတ် move option အောက်မှာ move option အောက်မှာဘာထည့်မလဲဆိုရင် password လေးခံပေးဦးမယ်နော်ပို့ပြီးတော့ secure ဖြစ်သွားအောင်လူတိုင်းတော့မကြည့်နိုင်ဘူးရလာတဲ့လူဌာနမှုဆိုဌာနမှုတက်ဆိုင်ရာ report ကြည့်ခဲ့ပြီ reviewer တွေကိုပဲ password လေးခံပေးမယ်ဆိုလို့ရှိရင်လည်းပဲအဲ့ဒီဥစ္စာလေးကိုနှိပ်လိုက်မယ် password လိုသလားဆိုရှင် password လိုအဲ့တော့ password ခံထားလို့ရှိရင်တော့တခုရှိတာပဲပေါ့နော်အဲ့ဒီ password လေးကိုတော့ပို့လိုက်တဲ့သူ share လိုက်တဲ့သူစီကို encrypt လုပ်ပြီးတော့ password လေးမှာပေးထားတင်တာပေါ့နော်ဒါမှသူကဒီ password ကိုတိမှကြည့်လို့ရမှာပေါ့နော်အဲ့တော့ file ကနောက်ပိုင်းကျလို့ရှင် file เนี่ย separate ဖြစ်သွားနိုင်တယ် security အားဖြင့် separately ဖြစ်သွားတဲ့အခါကျလို့ရှင်သူကတော့ဖွင့်လိုက်တယ်သူကတနည်းအားမှာတကယ်လို့ဟိုလွတ်သွားလို့ရှင်ဒီ file တစ်ခုကိုတခြားတော့မမြင်နိုင်တဲ့လူတယောက်ကကောက်ဖွင့်လိုက်လို့ရှင်ရတယ်လေ data ကကို data ရဲ့ဒီ community ကိစ္စအကြောင်းအရာကိစ္စအချက်လက်ကိုဒါမျိုးရအဲ့တော့မရအောင်လို့မို့ password တစင်းထက်ခံလိုက်ရှင်မတော်တဆမိသွားကြတိရှိတော့မသိတဲ့လူကလာဖွင့်လို့ရှင် password ကြီးကခံနေသေးတဲ့အကြောင်းမို့လို့ဒါမျိုးလေးဒီမှာသုံးတယ်ပေါ့နော် everyone အတွက်လုံးမလားအဲ့ password ကို edit လုပ်ဖို့အတွက်လုံးမလားဆိုပြီးရွေးတာပေါ့ဒါလေးဒီမှာကျွန်တော်တို့ save ဆိုပြီးရိုက်ထည့်တာနဲ့ထည့်လို့ရပါတယ်အဲ့ဒါဒီအောက်မှာဟောဒီ move option ရဲ့ဒါလေးဆောင်မယ်နော်အဲ့ဒီပြန်ပြောလိုက်မယ်ဒီ share ဆိုတာဟာလေးကျွန်တော်နှိပ်လိုက်မယ်ပြီးရင်ဒီဘောကပြင်ဆင်ထားတဲ့ဟာတွေအကုန်လုံးပြီးပြီ copy ယူပြီးသွားပြီเนาะကျွန်တော်ရဲ့ mail ဒီကိုလမ်းပြီးတော့มาပို့ပဲ move option အောက်မှာဒီဘာလုပ်မလဲဆိုရှင် password လေးကိုရိုက်ထည့်ပြီးမယ်ခုနလိုမျိုးပေါ့အဲ့တော့ကတော့ viewer can see share button viewer က share button ကိုမြင်ခွင့်ရှိမလားဆိုရှင်မြင်ခွင့် viewer ဒီ share button ကိုသူ့ကိုဟိုလောက်ခွင့်မပေးဘူး share ခွင့်မပေးဘူးဆိုလို့ရှင်ဒါသူ့ကိုမထားပေးဘူးဆိုလို့ရှင် off လုပ်ပေးမယ်အဲ့တော့တစ်ဆင့်ကံပြီးထပ်ပြီးတော့ mind ဆိုသွားဟုတ်နော်ဖန်တီးထားလို့ပြီးသွားပြီကိုကကြိုတင်ဖန်တီးပြီးတခုဆွေတွေ presentation တွေဒါ story line တွေဖန်တီးပြီးတော့ဒီမှာပြီးသွားပြီလို့ရှင်အဲ့ဒါလေးကိုဒီမှာဘယ်သူ့ကိုတော့ဘာပို့ရမလဲကျွန်တော်ပြီးသွားပါပြီအဲ့ဒီအဆက်လေး၃ပြောင်းနှိပ်ဒီမှာ share link လေးရှိပါတယ်အဲ့ဒီ share link လေးကို copy ယူလိုက်မယ် share link လေးကိုတစ်ချက်နှိပ်ရအောင်နော်အဲ့ဒီ share link လေးကိုနှိပ်လို့ရှင်ဒါတော့ဟိုဟောပေါ့ကျွန်တော်တို့ဒီ seminar လိုပုံစံမျိုးနေမှာသူတို့လန့်ပြီးမှအကုန်လုံးကိုမြင်လို့ရအောင်ဒီ share linkထူထားမယ်ဆိုလို့ရှိရင်ဒါလေးကို click to keyboard ဆိုပြီး copy ယူထားပြီးပြီအဲ့ဒါလည်းပဲအာသူ့ရဲ့တိကျသော outside အပြင်ဘက်ကလူတွေဒီ website URL လေးကို click နှိပ်တာနဲ့ဒါလေးကိုရသွားမှာအဲ့ဒါဒီ Microsoft Suite ရဲ့ဒီဟာအပိုင်းလေးပါအဲ့တော့ Suite မှာလည်းပဲကိုကဖန်တီးလို့မို့ကျွန်တော်ဒီရာလေးကိုပြန်ကြည့်တယ်မသိလို့ရှိရင်ဒီမှာ file မှာအစ်စ်ဖန်တီးတယ်ကျီလိုဒီရဲ့ file တစ်ခုချင်းစင်ချင်းစီဒီမှာ Microsoft Suite ရဲ့ Office ရဲ့sui.office.com ဆိုပြီးရိုက်လိုက်တာ ਨੇ ဒါလေးဒီမှာဝင်ပြီးကြည့်လို့ရပါတယ်။အဲ Gmail account နဲ့လည်းလုပ်လို့ရပါပေါ့နော်။အဲကိုယ့်ရဲ့အနေထား idea မှာမူတည်ပြီးတော့မှပြင်ဆင်လို့ရတယ်ဆိုတဲ့အကြောင်းလေးပေါ့နော်။အဲ့တော့ဒါဒီ Microsoft Suite ပေါ့နော်။အဲ့တော့ဒီဟာလေးကိုဖန်တီးပြီးလို့ရှိရင်ကျွန်တော်ဒီတစ်ပတ်မှာလည်းပဲ Microsoft Suite လေးကိုကျွန်တော်ဒီကိုမေးပို့ပေးပါဟုတ်နော်။ကျွန်တော်ဒီတစ်ပတ်မှာလည်းပဲအဲ Microsoft Suite လေးကိုမေးပို့ပေးလို့ပြီးတဲ့ပြင်ကိုဒီကျွန်တော်ပို့ထားတဲ့ file တွေကဟောဒီ OneNote Phone Group Record ဆိုတဲ့အထဲမှာလည်းပဲပြန်ပြီးအဲ့ဒါလေးလုပ်ပြီးကျွန်တော်က Open 90 account လေးကိုကျွန်တော်ပြန်ပြီးတော့ကြည့်ကြည့်ဟိုလုပ်ထားခြင်းလို့ပါပြန်ချိန်ထားခြင်းလို့ပြန်ပြီးတော့ချိန်ထားပြီးစစ်တုပ်ပြီး Open 90 account လေးကိုဒါ record လုပ်ထားခြင်းလို့တစ်ဖက်မှာဒီ Microsoft Teams ဆိုတဲ့ application ကိုရောက်လို့ရှိရင်ကျွန်တော်တို့ဒီဟိုဆန်းလို့ရအောင်လို့ပေါ့နော်အဲ့ဒါလေးတွေမှာထပ်ပြီးတော့မှလန့်ပြီးတော့မှတယောက်ချင်းဒီမှာပို့ထားပေးပါပေါ့နော်ဟုတ်ဒါ Microsoft Suite ပါဟုတ် Microsoft Suite OneNote application ကိုလည်းပဲ application ကို laptop desktop သမားတွေအတွက်အဲ့ဒီ application ကိုတင်ထားပြီး class notebook plugin ကိုကျွန်တော်ပေးထားတဲ့ဟာလေးကိုဆွဲထည့်အဲ့ဒီ class notebook လေးကိုလည်းကိုယ့်ရဲ့တခြားသော faculty account တစ်ခုရှိတယ်ဆိုလို့ရှင်အဲ့ faculty account လေးနဲ့ဆန်းပြီးတော့မှ
ဟိုစမ်းပြီးထားပါတော့ဒါတော့ class notebook အတွက်စမ်းပြီးထားဟုတ်ဒါဒါဒီ Microsoft Suite အကြောင်းအရာဒီဒါပြောတာဖြစ်ပါတယ်အဲ့တော့ Suite ဒီ phone တွေကိုလည်းပဲကျွန်တော်တို့ဘက်ကအကုန်လုံးသွားတာတွေဒီ share ဆိုတဲ့အနေထားနဲ့သွားတာဟုတ်နော် Suite ဒီ phone တွေကို share အနေထားနဲ့သွားတာအဲ့တော့နောက်ဘက်မှာဆိုလို့ရှိရင်ဘာတွေသွားမလဲဆိုရင်အာ Microsoft Dudu Microsoft Yammer ဆိုရှင် Microsoft Teams ဒါလေးတွေကိုကျွန်တော်တို့သွားမယ်ပေါ့နော်တခြားသောအသုံးဝင်တဲ့ Tools လေးတွေပေါ့အဲ့တော့ Yammer တွေဟို Do တွေဒီလိုပြန်နာတွေကျွန်တော်တို့ A1 မှာရနိုင်တဲ့ဟာလေးတွေကိုဒီဟာလေးတွေကြတော့နည်းနည်းကိုပိုင်ဆိုတော့ Microsoft Teams တော့သူကလုံဆောင်ချက်တွေရှိတယ်ဒါပေမဲ့ Todo ရယ် Yammer ရယ်ကျွန်တော်တို့ Planner ရယ်ကကြတော့သူတို့စုပေါင်းစပ်ပေါင်းနဲ့လုပ်ချင်တာအဲ့ဒါလေးကြတော့အဲ့ဒီပိုင်းလေးတွေကြတော့ရှင်ရှေ့ဘက်မှာသွားမယ်ပေါ့နော်အဲ့ဒီနေ့ဒီဘက်ကတော့ဒီလောက်ပဲပေါ့နော်ကျန်တဲ့ခါမှာအဲဆံမကြီးဆံမကြီးတို့အတွက်တခုကိုဒီဟာလေးဆွေကိုလုပ်ဖွင့်အတွက်ဒါလေးတော့ကျွန်တော်မေးဖို့ပေးပေါ့ OneNote တို့ Group တို့တော့မများဘူးအခုလောလောဆယ်ဒါဆွေလေးတူလေးကိုပဲကိုယ့်ရဲ့ idea လေးတစ်ခုပေါ့နော်ခေါင်းစဉ်တစ်ခုတည်ပြီးတော့မှအဲ့ဒီပုံလေးတွေရဲ့အချက်လက်လေးတွေရဲ့ရှာပြီးတော့မှပြင်ဆင်ပြီးတော့မှအဲ့တော့ပြင်ဆင်တဲ့ဖံမှာလည်းပဲအကြောင်းအရာခေါင်းစဉ်တစ်ခုလေးတွေကိုကျွန်တော်လူတွေများတော့ကြာအရင်သေးသေးကြီးအောင်မကြည့်နိုင်ဘူးဒါပေမဲ့ပြင်ဆင်တဲ့အကြောင်းအရာကတော့ဟို detail လေးတော့ဖြစ်လေးတွေပေါ့နော်ဟိုပုံလေးပါပြီးရောစာသားလေးပါပြီးရောကျွန်တော်ဒီမှာအခုအလွယ်အမြန်ပြောသလိုမျိုးတော့မလုပ်နိုင်ဘူးဒါကြတော့ဒီမှာအချိန်တိုင်းတာတစ်ခုနဲ့အမြန်တော့ပြောလိုက်တာပေါ့နော်အဲ့ဒါလေးတွေမှပြင်ဆင်ပြီးတော့မှလှန့်ပြီးတော့ပို့ပြီးပါကောင်းစဉ်တစ်ခုချင်းညအကြောင်းအရာလေးတွေတည်ပြီးတော့ဘောနော်ဟုတ်ဆရာမေးခွန်းလေးတစ်ခုမေးချင်ပါလေဆရာဟုတ်ဟုတ်ပြောပါဗျာဟုတ်ကဲ့ဆရာဆရာဆွေးမလေးတကယ်လို့ဆရာကကျွန်မကို share လိုက်တဲ့ file ကကျွန်မကတော့သူများကို share လို့မရဘူးဘောနော်ဒါပေမဲ့ကျွန်မအနေနဲ့ကြတော့အဲ့ဒီဆရာ share ထားတဲ့ဆွေးကို download ဆွဲလို့ရတာမသိလက်ခံတဲ့သူအနေနဲ့ဆရာကို download ဆွဲနေတယ်ဆိုရင်ကိုကဟောဘလို့ကောင်းမလဲသူ့ကိုexport ကျွန်တော်ကလုတ်ပေးထားတာမဟုတ်တယ်ကျွန်တော်ဒီ link ကိုပဲကျွန်တော်ကဒီ page slide ကြီးပဲယူတာဆိုတော့လေ download ကတော့ဟိုသူ့ကိုဒီ powerpoint slide လည်းပဲတွားတာဆိုတော့လေslide လိုမျိုးဟိုဗါလေ vertical horizontal ဒီ view page နဲ့တွားတာဆိုတော့ဒီဟာကို click တာနဲ့သူ့ရဲ့ဥစ္စာကိုကျွန်တော်တို့ကဖွင့်ပြီးကြည့်လို့ရတယ်အဲ့ဒါသူ edit လုပ်လို့မရဘူးဟိုဒါမျိုးလေးတော့ရှိတယ်အဲ့တော့ရရှိတဲ့သူဒီ share ဆိုတော့အခုလိုမျိုး organization အတွင်းထဲမှာဆိုလို့ရှိရင်ကိုယ့်ကို share ထားတဲ့share ဝတ်မိပေါ့နော်အဲ့ဒီအနေထားထဲမှာဆိုလို့ကျွန်တော်ဒီဆွေကိုကျွန်တော်ကြည့်လို့ရတယ် download ဆိုတာ file လိုက်ကိုကျွန်တော်ပေးတာမဟုတ်ဘူး share ဆိုတာလေးဒီသူ့ကိုတနည်းအားဖြင့်လို့ရှိရင် OneDrive ကနေကျွန်တော်က share နေတယ်ဆိုရင်ကျွန်တော်ရဲ့ data source ကကျွန်တော် OneDrive မှာရှိရယ်အဲ့ဒီရဲ့ဥစ္စာရှိတဲ့ဟာကိုကျွန်တော်လမ်းကြောင်းပေးလိုက်တယ်ဆွေလည်းအဲ့လိုပဲလမ်းကြောင်းပေးလိုက်တယ်လမ်းကြောင်းပေးလိုက်တဲ့ခါကျတော့ဟိုဘက်ကလူကအဲ့ဒီလမ်းကြောင်းရှိတဲ့သူကိုရောက်သွားတယ်အဲ့ဒီလမ်းကြောင်းဒီဘာလမ်းကြောင်းလဲဆိုတော့ file လမ်းကြောင်းအဲ့ဒီ file လမ်းကြောင်းကဟိုဒီ file ကိုသူက OneDrive ထဲမှာသွားပြီးဆိုလို့ရှိရင် download လုပ်တယ်ဒီမှာကသူက link ကိုယူတာသူက file တစ်ခုလုံးကြီးကို share ပေးလိုက်တာပေါ့ဗျာ။ဒီရဲ့ file link ကိုယူပြီးတော့မှအဲ့ file link ကိုဟိုဗါလဲ page တစ်ဖွဲ့ပေါ့နော် web page တစ်ဖွဲ့အလဲတကူပြပေးတာ။ဟုတ်ကဲ့ဟုတ်ကဲ့ပါဆရာ။ကျေးဇူးတင်ပါတယ်ဆရာ။ကျွန်မအဲ့ဒါလေး Microsoft phone လိုမျိုးပေါ့။ Microsoft phone ဆိုဆရာမတို့ကိုကျွန်တော်က Microsoft phone လေးလုတ်ပေးလိုက်တယ်။ဆရာမတို့ကလည်းကျွန်တော်ကိုလုတ်တယ်။လုတ်တဲ့ခါမှာကျွန်တော်အဲ့ phone line ကြီးကိုကျွန်တော်မှဟို download မရဘူးလေ။ဒါပေမဲ့ organization တူတယ်။ရရတဲ့ခါကျတော့အဲ့ file line ကကျွန်တော်မှပို့လို့ရတယ်။ file ဆိုတဲ့ download လုပ်ဖို့အတွက်သူ့မှာဟို phone application လုတ်ဖို့တော့အော် web ပေါ်မှာယူလေ application OneNote တို့တခြားသောမျိုး application outlook လို့လို့မျိုးနဲ့ဒီ application တစ်ခုထွက်တာမျိုးမရှိတဲ့တကြောင်လို့ဆိုရည် phone တွေက file လို့တခြား download လုပ်ရင်ဟိုမများဘူးပေါ့နော်ဒါဆိုတော့ तू က cloud ပေါ်မှာမှီခိုးပြီးတော့မှသူတို့ရဲ့ API server နဲ့ပွင့်ပေးရတယ်ဆိုတော့ phone ဆို phone view နဲ့ပွင့်တယ်ကျွန်တော် phone ကြီးကိုကိုယ့်ရဲ့ application နဲ့ကောက်ပြီးဖွင့်ဖို့မရှိဘူးပေါ့နော်အဲ phone ဖွင့်ရင်လည်းဆိုရင်အဲဗါလေ cloud အကူညီနဲ့ phone ဖွင့်ကြည့်ရတယ်ဒါပေမဲ့ကိုယ်မှာတော့ asset ကတော့ share link asset ရဟုတ်ကဲ့ဆရာဟုတ်ကဲ့ကျွန်မနောက်ခုမေးချင်တာလေဆရာဟိုဆွေကလေတခြားဟိုပါပေါ့နော်ဖုန်းထဲမှာဖြစ်ဖြစ်ကွန်ပျူတာထဲမှာဖြစ်ဖြစ်ဟိုဟာဗာလဲ Microsoft application မထည့်ထားပေမဲ့လည်းပဲ web based ဖြစ်တဲ့အတွက်ကြောင့်မို့လို့ဖွင့်လို့ရတယ်ဆိုတဲ့သဘောပေါ့ဆရာဟုတ်ဟုတ်အဲ့ဒီဆိုတဲ့နေရာမှာဥပန်းကူးဆက် account လေးကိုကျွန်တော်ချိန်ညင်တယ်ဆိုလို့ရှိရင်အဲ့ဒါလေးလည်းချိန်ပြစ်တယ်ဆိုလို့ရှိရင် gas mode တော့ပေါ့နော်အဲ့ဒါဆိုလို့ရှိရင်အဲ့ဒီ mail လေးကိုကျွန်တော်ဒီကိုဟိုချက်ဘောက်ကနေပြန်ပို့ပေးတာပါကျွန်တော်ချက်ဘောက်ကိုတောင်းရတဲ့အနေထားကြတော့ဟိုချက်ဘောက်တစ်ခုချင်းစီမှာ node တက်တော့ကြည့်ရတာရှင်းတာပေါ့နော်အဲ့ဒါတယောက်ချင်းစီမှာကျွန်တော်ကြည့်ရစစ်ထုတ်လိုက်တာအဆင်ပြေတယ်ပေါ့နော်ဟုတ်ကဲ့ပါခင်ဗျဟုတ်ကဲ့ဟုတ်ကဲ့ဟုတ်ကဲ့ဟုတ်ဒီနေ့တော့ကျွန်တော်ဒီဟာဒီတစ်ဘက်ကိုတော့ဟိုမလိုမာဒီပဲ try လို့ quiz လို့မပြီးတော့နောက်တစ်ခုကကျတော့ပြောချင်တာအကုန်လုံးအခုဒီမှာကျွန်တော်တို့သင်တန်းတွေလည်းဘောင်းဆောင်ရှိတဲ့ခါမှာကျွန်တော်တို့ဒီ Microsoft Teams ထဲမှာအကုန်လုံးလည်းတချို့ကလည်းသိပါတယ် assignment နဲ့ grade ကိုကျွန်တော်တို့ကဟိုမသွားဘူးပေါ့နော်အဲ့တော့တမျိုးနားလည်မှုလွယ်နေအောင်လို့ဒီလိုမျိုးကျွန်တော် quiz တွေ assignment တွေပေးတဲ့ခါမှာအဲ့ဒါကျွန်တော်ဒီ feedback မှာကြားရတာပေါ့အချိန်တိုင်းတာတစ်ခုနဲ့လုပ်ဖို့ရတာအဲ့ဒါဆိုတာကအခု
ဒီ post အောက်မှာပဲကျွန်တော်ကဒီ quiz တွေဖုန်းတွေ link တွေပေးချပေးမယ်ပြီးလို့ရှိရင် post အောက်မှာလည်း update တွေချပေးသလိုဒီဆရာရန်နိုင်ဆုံးညွန့်လောက်ထားတဲ့ဒီတော့ဒီ OCN element ဆိုရဲဒီ link မှာလည်းပဲနောက်ပိုင်းနေမှာမဖြေရသေးတဲ့တွေဆက်ဆက်ဖြေသွားလို့ရအောင်เนาะဒီ channel မပြီးသေးခင်အထိဖြေသွားလို့ရအောင်အဲ့မှာလည်းပဲ link ထပ်ပြီးတော့ပေးပါမယ်အဲ့တော့ quiz 1 quiz 2ရှားကြပြန်ကျွန်တော်လည်း quiz 1 quiz 2ဆရာလည်း quiz 1 quiz 2အဲ့လိုမျိုးလေးတွေကို link လေးပေးသွားပါမယ်ဟိုတနေ့ကကျွန်တော်ချပြတဲ့ link မှာကျတော့ဖုံးသမားတွေအတွက်ကမမြင်ရဘူးဖြစ်နေတာဆိုအဲကြောင့်ဖုံးသမားတွေလည်းပါတာဆိုတော့ expire မဖြစ်ပါဘူး expire မရှိပါဘူးဗျာအဲ့ဒီဟို course တွေအတွက်နောက်ဖုန်းတွေ course တွေ expire မရှိပါဘူးဆရာမေးပါအောင်မယ်ဆရာဟုတ်ဟုတ်ဆရာ OneNote တို့ form တို့မှာ open courses account နဲ့ပို့ထားရင်လည်းပြန်ပို့ပေးရမှာလားဆရာအမဟုတ်ဗျာအဲ့မလို့ပါဘူးဗျာပို့ထားပြီကျွန်တော်ကပြောနေတာအဲ့ဒီမှာအနီရောင်လေးတွေရယ်အဝါရောင်လေးတွေပါလေလားမှတ်ထားတော့เนาะအဲ့ဘာလို့မှတ်ထားလဲဆိုလို့ရှိရင် Gmail ဆိုတော့ gas ဖြစ်နေတော့လေတကယ်လို့ကိုကအခု Gmail ဒီ gas မဟုတ်ဘူးဒီရပဲသုံးနေဆိုကိစ္စမျိုးထားလိုက်ပါတော့ open courses နဲ့ open courses account ရပြီ open courses account နဲ့လည်းဒီမှာဝင်ပြီးတော့သုံးနေပြီအဲဒါမျိုးတွေရှိတယ်ဆိုလို့ရှိရင်ဒီ Gmail ကိုပြောင်းညင်တယ်ပေါ့နော် open courses နဲ့သုံးနေလို့ရလို့တကယ်မလို့ဒီ Gmail မဟုတ်တော့ပါဘူး open courses နဲ့ပါဆိုလို့ရှိရင်အဲ့ open courses လေးကိုကျွန်တော်ပြန်ပို့ပေးပေါ့နော်အမှုဒီဂျီမေးပဲကျွန်တော်ဒီဂျီမေးနဲ့ပဲ gas နေနေပဲဝင်တာပါဆိုလို့ကျွန်တော်ဒါတော့ထားလိုက်ပါတော့မပို့လို့ရပါတယ်ဟုတ်ကဲ့ရှင်ဆရာဟုတ်ဟုတ်အဲ့ဒီတော့ကျွန်တော်ဟာအဲ့ဒါလေးမှာ highlight လုပ်ပေးထားတာပါဒီဒီဘက်တွေကနည်းနည်းလေးလောက်ရမှာကဆွေတစ်ခုပါပဲဆွေလေးတစ်ခုကိုပြင်ဆင်ချိန်လေးနဲ့ပထမအဆုံး idea လေးကိုစဉ်းစားပြီးတော့မှရွေးချယ်စရာလေးတွေကိုရှာဖွေပြီးပြီဆိုမှစာစားလိုက်နဲ့အကုန်လုံးပြီးပြီဆိုလို့ရှိရင်တခါလေဆွေထဲမှာထည့်ပြင်ဆင်လို့ရပါတယ်ကျွန်တော်ပြောခဲ့တာနမူနာက blog ကိုပြောခဲ့တာနောက်ထပ်ကြံတဲ့ diamond project ဒီ newsletter လေးပုံစံမျိုးဒီအောက်မှာ mode template ဆိုတာရှိပါတယ်အဲ့ဒီအားနေပြီးတော့မှယူလိုက်မယ်ဆိုလို့ရှိရင်ကိုကဘာအကြောင်းရလဲဆိုတာမျိုးရွေးပြီးတော့မှအဲ့ template လေးတုံးပြီးတော့ပြင်ဆင်ထားလို့ရပါတယ် template တွေမတုံးဘူးအစ်စ်ပဲတုံးမယ်ဆိုလို့ရှိရင်ရပါတယ်တကူကကျွန်တော်ဒီဘက်မှာ document ကို file လေးတင်တာလေးကြံပါတော့အဲ့ file ကတော့ဟိုတင်ကြည့်ပါ powerpoint file တကူတင်ကြည့်ပါနော် powerpoint file တင်လို့ရှိရင်သူက default template ပဲဖြစ်နေလာသမားဟာပုံစားသူစား default ဒီပုံစံလေးပေါ့နော်ဒီ view လေးပဲခုလိုမျိုးအဲ့တော့လွယ်ကူလဲအကြောင်းလေးပေါ့နော်အဲ့ဒါလေးဒီမှာရွေးလို့ရပါလေကြိုက်တဲ့ template ကိုရွေးပြီးတော့ပြင်ဆင်ထားလို့ရပါလေဟုတ်ကျမ file OneNote ကိုပို့ထားပြီးပြီအဲ့ဒီ class notebook ကဒါကျမတို့စီမှာမပေါ်လို့မပို့ရသေးတာလေအခုခုနဝင်ကြည့်တော့ file မှာမတွေ့ဘူး notebook မှာဟောလေform မှာမတွေ့ဘူးဆိုတာကကျွန်တော်တို့ form အတွက်ကိုအစိမ်းရောင် tips လေးမတွေ့ဘူးပေါ့နော်အဲ့လိုလားဟုတ်တယ်ဟုတ်တယ်โอ้โหอะล่ะนี่มาโอ้ไม่ปู่อ่ะดิเนี่ยเออมีโอ้ไว้ปู่ท่าละโอเคโอเคอะล่ะนี่โอ้ตะเฉ่ดีมาแชทบ็อกซ์ก็นี่ตะเฉ่ပြောပြထားပါလားကျွန်တော်ပြန်စစ်ကြည့်ပါမယ်ကျွန်တော်နောက်ပြီးတော့โอ้ class notebook ကိုကျွန်တော်ပူခိုင်းတာမဟုတ်ပါဘူးအဲ့ဒီတော့ကလေ OneNote ပေါ့နော် OneNote ကじゃအခုလို့ OneNote ပူထားတယ်โอเคโอเคဟုတ် OneNote ရဲ့ခုရဲ့တွေ့ရဆရာရဲ့အဲ့ဒီ form မှာမတွေ့ဘူးโอเคဟုတ်ဒါပေမဲ့ကျွန်မပို့ထားတယ်အဲ့ OneNote ထက်အရင်တော့စောသေးတယ် form ပို့တာလေโอเคဟုတ်ကဲ့ပါကျွန်တော်အဲ့ဒါကじゃကျွန်တော်အခုလိုမျိုးဒီကပြန်ပြောလိုက်တဲ့ဟာတွေကိုကျွန်တော်ပြန်ကြည့်တော့ကျလာပြန်စစ်ကြည့်လို့ရတာပေါ့နော်အဲ့ဒါလေးတစ်ချက်ပြန်ပို့ပေးပါလားမသိဆမ်းချက်ပေါက်ကနေပြောရအောင်ဟုတ်ဟုတ်ကဲ့ပါဟုတ်အဲချက်ပေါက်ကနေပြောတယ်ပေါ့တရားရဲ့ချက်ပေါက်ဟုတ်ဟုတ်ချက်ပေါက်လေကျွန်တော်ချက်ပေါက်ကိုပြန်ပြီးပို့ပြီးလို့ရပါတယ်ဟုတ်ဟုတ်ကဲ့ပါဟုတ်ကဲ့ပါရက်ကိုကျတော့ဟိုဖိုင်တွေအကုန်လုံးကိုပြင်ပြီးပို့ပေးလို့ရတယ်ဆရာ class notebook ကဆရာ one note ကအဲ့ file ကိုလေဆရာ record ယူမယူကျမတို့နာမည်ကို file အကုန်လုံးကိုဖွင့်ပြီးလိုက်ကြည့်ရလားဆရာကိုယ်နာမည်ပါမပါဘူးလေအော် file ကိုဖွင့်ကြရမလို့ကြာကျွန်တော်ကမေးလိပ်စာကိုကြည့်လိုက်တာကျွန်တော်ဒီကို share လိုက်တယ်ကျွန်တော်ဒီရဲ့မေးကိုပို့လိုက်တယ်ဆိုလို့ရှိရင်ဒီမေးပို့လိုက်တဲ့လူရဲ့လိပ်စာပေါ့နော်အဲ့ဒီလူရဲ့လိပ်စာကိုကျွန်တော်ကြည့်တဲ့ခါမှာဒီရာအခုကကျွန်တော်တို့ account ကို Gmail ဆို Gmail open course open course တခြားသော account ကို account အဲ့ဒီ account ကိုကျွန်တော်ကြည့်လိုက်တယ်ပို့တဲ့လူကဘယ်သူလဲအဲ့ဒါကိုကြည့်ပြီးတော့မှပဲကျွန်တော်ကမှတ်တာအစ ያ ကျမလေးဟိုကလေတင်ကြီးရွှေ open course နဲ့ပို့တယ်ပြအဲ့ဒါကျမဘလို့ record ကြည့်ရမလဲပြ found နဲ့ one note နဲ့တော့ပို့ပြီးပါရဲ့ဆီမဟုတ်လေကျွန်တော်ခုနကျမပြုတ်လိုက်တယ်အဲ့ဒီကျွန်တော်တို့ team ရဲ့ဒီ file ထဲမှာဟုတ်နော်ဟုတ်ကဲ့ team ကျွန်တော်ခဏလေးစောင့်လိုက်အဲ့ team ရဲ့ဟောဒီ file မှာထပ်ပြီးထားတယ်ဟုတ်ကဲ့ဆီ one note ဝင်ကြည့်ရစီဟုတ်ကဲ့ဟုတ်ဝင်ကြည့်တော့ဆရာမပို့ထားတယ်ဆိုလို့ချင်းအဲ့မှာကျွန်တော် screen shot တွေနဲ့ဒီနံပါတ်ဆင်လိုက်လုပ်ပေးထားတယ်လေအဲ့ဒါလေးတစ်ချက်ကြည့်ကြည့်လိုက်ပါဦး။ဟောဟုတ်ကဲ့ဟုတ်အဲ့ဒါကိုဆရာဟုတ်တယ်အဲ့ဒါကိုမေးတာပါဆရာတွေ့ချင်းကိုကိုယ့်နံပါတ်ပဲပါမချင်းတွေ့ချင်းလိုက်ကြည့်ရမှာပေါ့ဆရာဟို cyber တွေလေးဖိုင်
ဟုတ်ဟုတ်အဲအဲ့မှာတခြားဘင်းဟာလင်းဘယ်နည်းရရှိမှာ၄၅၈ရက်၄၅၆ရက်ဟုတ်ကဲ့ပါဆရာမပိုင်ပြန်ပြောရမှာပေါ့ဆရာဘုံเนาะဟုတ်ဟုတ်မပါလို့ရှင်ဂျီမီးတွေမှာမေးလွဲနေရဆိုရင်ပြန်ပြောရတယ်ဗျာအဲ့ဒါ၈ရက်ပေါ့เนาะအဲ့ဒါလေးတစ်ချက်ကြည့်ကြည့်လို့ရပါတယ်ဟုတ်ကဲ့ပါဆရာဝန်တို့တွေကလေထပ်တင်ရင်ရောဆရာပြန်ပြီးတော့ဟိုလုံးမှာလားမသိဘူးဗါလဲဟိုတေဗန်မှာလေပြန်ဖြစ်ပြီးမှာလားမသိဘူးเนาะကျမဝန်တို့မနေ့ကတော့ဟိုဟာပြင်လိုက်တယ်ဆရာဒါမဲ့ဟိုဟာဖြစ်နေတော့လေနည်းနည်းပြင်နေပြင်ကျင်သေးလို့ပါ哦ဟုတ်အဲ့ဒီဟာအတွက်ကကျွန်တော်ဒီဒါမဲ့ဟိုပို့ပေးထားလိုက်ပါကျွန်တော်လေပါစနေအနေနဲ့ဟိုဟာလုပ်ပါမယ်ကြည့်ကြည့်ပါမယ်ဟုတ်ကဲ့ဟုတ်ဟုတ်ကဲ့ဝန်တို့နဲ့ group ကိုเนาะဆရာဟုတ်ကဲ့ဟုတ်ကဲ့ပါဆရာဟုတ်ဟုတ်ကဲ့ကျေးဇူးပါဆရာဟုတ်ဟုတ်ဆရာ class group ပို့ကူလေးဆရာဝန်တို့ထဲမှာပဲသွားလောက်ရတာလားဆရာအဲသူကလောက်ရတာအခါမှာတော့class notebook ကကြာတိကျစာဖြင့်ဒါ application တစ်ခုအနေနဲ့ရှိအောင်လုပ်ချင်တယ်ဆိုလို့ရှိရင်ဟိုဘက်ကဝင်လိုက်ဝင်လို့ချင်းဘယ်ဘက်ပေးမှ application လေးကြာလာမယ်အဲ့မဲ့ class notebook ဆိုရဲတွေ့မယ် stand notebook လည်းတွေ့မယ် one note လည်းတွေ့မယ်အဲ့ဒါကြာသုံးခုအဲစာဖန်တီးချင်တယ်ဆိုလို့ရှိရင်အဲ့ဒီ class notebook လေးကိုနှိပ်ပေးရပါတယ် stand notebook ကိုဖန်တီးချင်တယ်ဆိုလို့ရှိရင် stand notebook လေးကိုနှိပ်ပေးရဒါပေမဲ့သူဒီရှာဖွေချင်တယ်ဆိုလို့ရှိရင်တော့ဘယ်လဲဆိုလို့ရှိရင်ကျွန်တော်က one note ကိုသွားတော့ဒီ one note ပါလုပ်လို့ပြီးသွားပြီဖန်တီးလို့ပြီးသွားလို့ရှိရင်အဲ့ဒီ one note ကိုကလစ်လိုက်မယ် one note ကလစ်လိုက်ရှင်ဒီပေါ်မှာ tab လေးတွေရှိတယ်ကျွန်တော်ပြောခဲ့လို့အဲ့ tablet တွေမှာဒါမကြသေးမြန်မာဖြွင့်ခဲ့တဲ့ဖိုင်လေးတွေ recent ဒါပင်ကိုပင်တွဲထားတဲ့ဖိုင်လေးတွေပင်တွဲထားတဲ့ခါကျ document ဒီဖိုင်လေးတွေကဟိုဘယ်လိုကောနောက်ပိုင်းကျလို့ရှင်ဒီ recent tab ထဲမှာဒီလိုပုံစံမျိုးပဲအဲ့တော့ကိုက notebook ကိုတော့ကျတော့ stand notebook ရောကိုရဲ့ notebook ရောဒီမှာလာပုံမယ်ဒီမှာလာပြီးရှိနေဆို step ဖဲရနောက်မှာပါတယ် stand notebook ဒီမှာ AI ကိုက class notebook ဒီမှာလာစုနေပြီးရင်ဒီမှာဒါကျရိုးရိုး notebook အဲ notebook ဆိုဒီမှာလာစုနေအဲ share with me ဆိုတာကျွန်တော်စီကိုအခုလိုမျိုးဆရာတို့ဆရာမကြီးတို့ကနေလှမ်းပြီးတော့ share ထားတဲ့ရှုံးမိုးနှိမ့်လိုက်လို့ရှင်ရင်အဲ share ထားတဲ့ file တွေကျွန်တော်စီမှာရှိတယ် notebook တွေနော်အဲ့တော့တစ်ခုတစ်ခုကို share လိုက်တယ်ဆိုလို့ရှင် outlook မှာကျွန်တော်လာပြီးအတည်ပြီးတယ် Microsoft Teams လာမှာမျိုးအဲ့လိုမျိုးလာပြီးအတည်ပြီးတယ်ပေါ့နော်ပြီးလို့ရှင်အဲ့ရန်နဲ့ကြည့်ပြီးတော့ဘယ်သူပို့လဲဆိုကျွန်တော်ကြည့်ပြီးမှတ်ထားတယ်နောက်တစ်ခုက class notebook ချခြင်းဒီမှာ class notebook ကနေလည်းကြည့်လို့ရတယ်ဒါဒီကနေကိုဖန်တီးတဲ့ file တွေကိုပြန်ပြီးတော့ကြည့်ရပါတော့နော်ဟုတ်ဖွင့်ကြည့်ဟုတ်ကဲ့ဆရာစီကို share ခြင်းလဲဆိုရင်ဒီ one note ကနေပြီးတော့ဆရာစီကို share လို့ရတာပေါ့ဘာဘာကို share မှာလဲကျွန်တော် one note share မှာလဲအဲဟိုနေပေါ့ one note ထဲမှာဝင်နေတဲ့ class notebook ကိုလေမဟုတ်ဘူးဆရာမတို့အခုကျွန်တော် class notebook ကိုမလုံးခိုင်းဘူးမြတ် class notebook ကဘာလို့ဆိုဆရာတို့ဆရာမတို့ကဒီရထားတဲ့ account ဒီ student account ဖြစ်တော့ class notebook မှာဆရာမတို့ကဖန်တီးလို့မရဘူးပြင်ဆင်လို့မရဘူးဒါပေမဲ့ကိုယ့်အနေကိုတရားစမ်းနေတယ်ဆိုရင်တခြားသောရထားတဲ့ account နဲ့ဖြစ်ဖြစ်ចောင်းဝ account နဲ့ဖြစ်ဖြစ်ဆရာရန်နေဆုံးညပေးထားတဲ့ကိုယ့်အနေကိုလေဒီမှာတန်းတက်တစ်ခုယူထားတဲ့ account ចောင်း account လိုမျိုးတွေအနေပြီးမှကိုယ့်အနေကိုစမ်းထားလို့ရတယ်အဲ့ဒါမျိုးစမ်းလို့ရတယ် class notebook ကိုကျတော့ဟုတ်ကဲ့ဟုတ်ကဲ့ဟုတ်ကဲ့ဟုတ်ကျွန်တော်ကအခုကကျွန်တော်ဒီကိုပို့ပြရမယ့်ခါကျပြီးခဲ့တဲ့ဘက်ကပြီးသွားပြီပေါ့နော် one note ကိုဖန်တီးပြီးတော့မှလေအဲ့ဒါလေးပဲပို့ခိုင်းတာပါဟုတ်ဟုတ်ကဲ့ class ဒီထဲမှာရှိနေတဲ့ဟုတ်ကဲ့ class notebook တွေ stand notebook တွေ one note တွေဆိုတာတွေဒီအကုန်လုံးက notebook တွေပါအခေါ်ဘဝကျတော့ class အတန်းထဲမှာစာသင်လို့မဟုတ် class notebook ဖြစ်သွားတယ်အဲ့ခါမှာ तू ကသူ့ရဲ့ဝန်ဆောင်မှုတွေလှုပ်ဆောင်ချက်တွေကျတော့ကိုယ်လဲမှုတွေရှိပါတယ်ဒါပါပဲဟုတ်ကဲ့ဆရာဟိုကလေဟို group နဲ့ form ကပို့ထားပြီးမှမပါဘူးဆိုတော့နောက်တစ်ခေါက်ပြန်ပို့ပေးရမှာပို့ထားပြီးသားမပါဘူးဆိုတော့ကျွန်တော်ပို့ထားတဲ့အကြောင်းလေးပြောပြပါဗျာကျွန်တော်ပြန်ကြည့်လိုက်မယ်လို့စစ်ကြည့်လိုက်မယ်တချို့ဟာရဆိုလို့ရှိရင်ကျွန်တော်ကပို့ထားပေးမယ်မေးမရောက်တဲ့ခါမှာတချို့ကဟို blank နေပြီးလာတာမျိုးတချို့ကျ link တင်နေရမျိုးကြာကျွန်တော်ကအဲ့လိုမှတ်မှတ်တာကြာလေအဲ့ဒါကြောင့်မလို့ပါအဲအဲ့ဒါလေးဒီတစ်ချက်ပြန်ပို့ပေးပါကျွန်တော်ကပြန်ပြီးတော့ဒီတစ်ဘက်မှာပြန်ဆစ်လိုက်ပါမယ်ဆစ်ပြီးလို့ရှိရင်ပြန်ပြောပါမယ်ဆရာတခုလောက်မေးချင်တော့ပါဟုတ်ကဲ့ဆရာဟုတ်ကဲ့ဟာလေ one note တို့ form တို့လောက်ပြီးလို့ရှိရင် share with me ဆိုဆရာရှီကိုရောက်ပါလားဟုတ် share with me မဟုတ်လေ one note ကိုဖန်တီးလိုက်တယ်မလားဖန်တီးလိုက်တယ်ဆိုလို့ရှိရင်အဲ့ one note မှာ share ဆိုတာလေးပါတယ်ညာဘက်မှာဟုတ်ဟိုအဲ့ရလေးကို link လေးကို copy ယူပြီးတော့ share မယ်ဆိုလည်းရတယ်ဒါမှမဟုတ်အဲ့ဒီမှာ share ဆိုတာနဲ့လို့ရှင်ကျွန်တော် share ပုံ share နည်းဆိုတာလေးပြောပြထားပါတယ်အဲ့ဒီမှာ anyone can add ဖြစ်ဘယ်သူကိုအကုန်လုံးကိုလုံးမလားပြီးလို့ရှိရင်အဲ organization တွေရလူတွေပဲ share မလားအဲ့လိုရွေးပြီးလို့ရှိရင်နောက်ကကို share မဲ့လူရဲ့ mail ကိုသူတောင်းပါတယ်ကျွန်တော်ဆိုကျွန်တော်ဒီ share မဲ့ဆိုရင် ninewinton@opencourses.edu.mm ဆိုပြီးတော့ရိုက်ထည့်ပြီးတော့မှအမဆန့်ဆိုတာလေးနှိမ့်လိုက်လို့ရှိရင်ကျွန်တော်ဒီကိုရောက်ပါတယ်ဟုတ်ကဲ့ပါဆရာဟုတ်ရောက်ပြန်နောက်ဖြစ်ပြီရောက်ဖြစ်နေပေါက်ကလေးကြာလာအောင်ဘယ်လိုလုပ်ရလဲဆရာစီကိုပို့ကျင်တဲ့ email နဲ့ပို့ကျင်တဲ့ဟာလေးကြာလာအောင်အဲဒီမှာ one note ကျွန်တော်ဒီမှာခုဒီမှာကျွန်တော် notebook ကိုတစ်ချက်နှိမ့်လိုက်မယ်အမကျွန်တော်အခုဒါ one notebook text ပေါ့နော်
အဲဒါလေးကကျွန်တော်သူ OneNote ကိုသူထဲမှာမှဒါ blast out တော့ပဲကိုယ့်ရဲ့စာရည်ရေးဖို့အကြောင်းတို့အဲ့မှာ session လေးတွေ page လေးတွေရှိတယ်အဲ့ဒါလေးပြီးလို့ပြင်ဆင်လို့ပြီးသွားလို့ရှိရင်ဒီတည်းက function လေးအသုံးပြုပြီးတော့ညာဘက်အပေါ်ဆုံးမှာ share ဆိုတာလေးရှိပါတယ်အဲ့ share လေးကိုတစ်ချက်နှိပ်လိုက်တယ်တွားနှိပ်လိုက်လို့ရှိရင်ကျွန်တော် web တွေ powerpoint တွေ excel တွေအဲ demo တွေ share ဆိုမျိုးပေါ့နော်အဲဒီ link လေးကြာတယ်ကြာလာတော့သူကဒီ share တဲ့အခါမှာတဲ့ကို share ခြင်းတဲ့ link ကအကုန်လုံးတွေကိုဘယ်သူမဆိုဘောနော် edit လုပ်ခွင့်ရှိမလားဆိုတော့အောက်ကကျွန်တော်မေးလိုက်စာမှာရိုက်လို့ရှိရင်အဲ့ရိုက်လာတဲ့လက်ခံရတဲ့သူကဒီ OneNote ကြီးကို edit လုပ်ခွင့်ရှိတယ်အဲ့တော့ဘာဖြစ်လဲဆိုရင် तू อ่ะ edit လုပ်ခွင့်ပေးတယ်ဆိုလို့ရှိရင် collaborative ဖြစ်တယ်ဒီမှာအခုသက်ဆိုင်ရာအကြောင်းအရာတွေဒါရေးထားလိုက်ကျွန်တော်ကသက်ဆိုင်ရာနေရာမှာဒါလေးကိုပြန်ပြီးကျွန်တော် edit လုပ်မယ်ဆရာမကလည်း edit လုပ်မယ်အဲ့တော့ OneNote ထဲနဲ့ collaborative လုပ်မယ်ပုံစံမျိုးပေါ့ဒါလို share တယ်ဆိုတဲ့အတိပဲအဲ့ကမှာဒါရေးမယ်အဲ့လိုမဟုတ်ဘူး Open Courses မြန်မာ link ဒီ Open Courses account နဲ့ရှိတဲ့လူတွေပဲတုံးမယ်ဆိုလို့ရှိရင် Open Courses accountအော် PBA existing access ဆိုလို့ချင်း PBA existing ဒီကိုကချိတ်ဆက်ထားတဲ့ဒီလောလောဆယ်လက်ရှိ access ဖြစ်နေတဲ့လူတွေနဲ့ချိတ်ဆက်မယ်ဆိုပြီးရေးလို့ရတယ် specific PBA ဘယ်သူလဲဆိုရင်လည်းပြောလို့ရတယ်အတူတူပါပဲဗောနော်အဲ့တော့လောလောဆယ်တော့ anyone with the link ဆိုတာမျိုးလေးရေးလိုက်မယ် along editing အဲဒီမှာရွေးချယ်တဲ့ permission တွေအများကြီးရှိပါတယ် along editing မှာရှိမှလည်းကျွန်တော်ပြောခဲ့ပြီးသားသူတို့ရတဲ့သူကို edit ပေးမလားမပေးဘူးလားဒါမျိုးလေးအမှန်ကြီးချစ်ပြီး expire dateဒီဥစ္စာကလက်ခံရရှိလို့ရှင်သူ့ကိုဒီအထိပဲသူ့ကိုဒီရှယ်ပေးမယ်ရှယ်ခွင့်ပေးမယ်အာဒီအားကြော်ပါလို့ရှင်သူလက်ခံလို့တုံးခွင့်မရဘူးเนาะအဲပါမစ်ရှင်တွေပေးတာဗောနော် password လေးတွေထည့်ပြလို့ရပါတယ် password ထည့်ရင်ဒီအားကိုဖွင့်ကြည့်လို့ရှင်အဲ့ဒီဥစ္စာကိုဖွင့်တဲ့လူကို password ကိုတော့တနည်းတစ်ပုံတော့အတိပေးရမှာဗောနော်တခါတည်းမေးမှာပြောထည့်လိုက်မှာလားနောက်ပါမှာမနောက်မှာပြောမှာလားဗောနော်အဲ apply ဆိုတာ ਨੇ ခုနမေးလေးစာထည့်ပေးပြီးရတယ် apply ဆိုတာ ਨੇ ဘာလို့ကြမှာဆိုရင်အဲရောက်သွားတာပေါ့နော် apply နှိပ်လိုက်လို့ရှင်မေးလေးစာတောင်းအဲ့ဆိုရှင်ရောက်သွားမယ်ဟုတ်ကဲ့ဒီလိုရှင် send နှိပ်လိုက်ပါမယ်ဒီခုနမေးစလို့ပါ hello ဟုတ်ကဲ့ဟုတ်ပြောပါရစေဆရာကျမကလေ post မှာပဲတွားပြီးတော့ link ကိုတွားတင်ပြလိုက်ပြီ CIC ကိုမ share တယ်လို့ဖြစ်မိသွားလားမသိဘူး forms ကလေနော်ဟုတ်ဟုတ်အဲ့ဆိုလို့ရှင်ကျမအဲ့ကျမလေးဘောက်ကလေးရောအဲ့ link ပို့လိုက်တယ်ဆရာကျွန်တော်အဲ့ဒီ link လေးကိုပြန်ပို့ပေးပါဗျာဟုတ်ဟုတ်ဆရာရဲ့ message box ကိုပို့လိုက်တယ်ရှင်ဟုတ်ကဲ့ပါဗျာဒီကတော့ကျွန်တော်ကဒီလိုမျိုးတွေလုပ်တဲ့ဆိုတဲ့အနေထားမှာဂျာတို့ဂျမားတို့ပေါ့နော်အကုန်လုံးကျွန်တော်တို့ဉာဏ်များအလုံးဒီဟာလေးတွေကိုမျိုးစုံလက်ပဲပြီးတုံးကြည့်တဲ့အခါမှာဆန်းတုံးကြည့်တဲ့အခါကျမှသာလဲဆန်းတုံးပြီးတော့တိမှာပေါ့နော်အဲ့လိုမျိုးတွေတုံးတဲ့အခါကျခုမေးအောက်လို့တုံးတယ်ပို့တယ်ဝန်နော့ကိုတုံးတယ်ပို့တယ်အဲ့ကျတော့လုတ်လိုက်ပြီဆိုရှင်ဒါ test ဖြစ်သွားတာပေါ့နော်ဒါမျိုးလေးတွေတော့ကြောင့်မလို့ပါဟုတ်ကျန်တဲ့ record တွေဆိုတဲ့အနေထားကျတော့ဟိုတက်မှတ်ချက်တစ်ခုပါပဲဟုတ်ဒီပါကျမကမေးပို့လိုက်မိကြမေးပို့တာကိုသဘောမပေါက်တော့ post မှာတော့ link ကိုသွားတင်လိုက်မိရေပေါ့နော်အဲ့လိုမျိုးကြောင့်မို့လို့ဟုတ်ကဲ့ပါဆရာဟုတ်ကဲ့ကျေးဇူးတင်ပါတယ်ဆရာဟုတ်ကဲ့ပါဆရာဆရာတော့ခုမေးကြရတော့ဟုတ်နော်ဟုတ်ကွာလေဆရာ form ပို့ထားပါတယ်ဆရာ LMS survey ဆိုပြီးတော့ပါဟုတ်ကဲ့ပါဗျာဟုတ်ဟုတ်အော်ဟိုကအခုဆရာဒီနေ့သင်တဲ့ဆွေအဲ့ဒီ application ကလေးဆရာဟို any topic လားဆရာဘယ် topic မဆိုရဘောဟုတ်တယ်ဗျဟုတ် any topic ပါအဲ့ဒါဟိုတကပို့ခဲ့တဲ့ phone ကို any topic လို့ပုံစံမျိုးပဲဟာဟုတ်ကဲ့ပါဆရာဟုတ်ဟုတ်ကဲ့ကျေးဇူးတင်ပါတယ်ဆရာဟုတ်ဟုတ်ကဲ့ပါဗျာဆရာလည်းလည်းလုံးမရဘူးဟုတ်ပြောပါဗျာဆရာဟောဒီဆွေထဲမှာလုပ်နေတော့ link ကိုနှိပ်လိုက်တဲ့ခါကျကျွန်မက link တစ်ခုရှိတဲ့ဟာကိုအဲ့ဆက်မှာရိုက်ထည့်ရမှာလား copy you อ่ะมา link ကို link ကိုလုတ်ချင်တယ်ဆိုတော့ link တစ်ခုရှိရခါမှာခုနကကျွန်တော်ပြောခဲ့သလိုပေါ့เนาะအဲ့ဒီစာသားလေးကို link တိုင်းကြီးပဲထည့်ချင်တာဆိုလို့ရှင်လည်းထည့်လို့ရဒါမှမဟုတ်ရင်အဲ့ဒီ link နေရာမှာစာသားလေးအစားထိုးပြီးတော့အဲ့ဒီ link ဆိုတာမျိုးလေးရွေးရတာပေါ့เนาะရှင်းမှာပြကြလို့ဆိုတော့ link လေးနှိပ်ပြီးလို့ရှင်ဟုတ်တယ် link ကိုနှိပ်လိုက်တဲ့ခါကျတော့အပေါ်က display test မှာစာရိုက်ပြီးပြီဆရာရိုက်ပြီးတော့ one link မှာကျွန်မရဲ့ link ကို copyရိုက်ထည့်လိုက်တယ်ကျမရှိနေတဲ့ဟိုလင့်တစ်ခုဟုတ်ကဲ့ဟုတ်ကဲ့ရိုက်ပြီး OK ပဲလားဟုတ်တယ်ဟုတ်တယ်အဲ့ဒါဆိုလို့ရှင်ရောက်သွားရောဒီမှာဆိုလို့ရှင်ဒီလိုမျိုးကိုဟောဒီ link ကိုပေးတယ် link ကိုနှိပ်လိုက်တယ်အဲ့ select map တော့ LMS training ဆိုတဲ့ဟာလေးကို click လိုက်လို့ရှင်ဒီ website ကိုရောက်သွားမယ်ပေါ့နော်ဟုတ်ကဲ့ခွင့်ကြည့်တယ်ခွင့်ကြည့်ရဲ့လူတို့ viewer ပေါ့နော်ကြည့်တဲ့လူကကျမမမြင်ရဘူးပေါ့နော်မဟုတ်လေဆရာမလည်းအစမ်းဖွင့်ပြီးပလေးလိုက်ကြည့်လို့ရှင်ဒီမှာအခုကျွန်တော်စမ်းပြီးပလေးလိုက်ကြည့်လိုက်တယ်ပလေးလိုက်ရှင်ဒီမှာ LMS training ဆိုတဲ့လေးပုံမှာတင်လိုက်လို့ရှင်လက်ပုံစံလေးပေါ့နော်အဲ့ဒါကြတော့ပုံစံကစာသားရိုးရိုးစာသားမဟုတ်ဘူးပေါ့နော်ဒါကရိုးရိုးစာသားမဟုတ်ဘူးဒါလေးကိုကျွန်တော်ကလစ်လိုက်မယ်ကလစ်လိုက်လို့ရှိရင်ဒါဒီ link ကဟိုယုံကြည်စိတ်ချမှန်တဲ့ okay ဒါ तू ကမေးတယ်အဲ့ဒါနောက်ထပ် browser tab တစ်ခုအနေနဲ့ तू ကသွားပုံမှာဒါဒီ microsoft ဒါ website page ကို
ညှိုးလိုက်တာပေါ့နော်ကျွန်တော်လင့်အဲ့လိုလေးပေါ်နေမှာအဲ့တော့ကိုယ့်ရဲ့တက်ဆိုင်ရာအကြောင်းအရာတွေနဲ့ဆိုင်တဲ့ဟာမျိုးဆိုလို့ရှိရင်ဒီမှာ link တွေထည့်လို့ရတယ်ပေါ့နော်အဲ့တော့ဒါဒီ presentation တစ်ခုအတွက်ကကျတော့ကိုကဒီအောင်ညှို့ပြီး link နေနဲ့ပြောဆိုမယ်ရှင်းပြမယ် reference လိုမျိုးကဒီ website ကနေယူထားတဲ့မျိုးဆိုရင်ကြည့်တဲ့လူကဒါလေးကို click လိုက်တဲ့နေ့ဩဒါကသူကဒီရ reference ယူထားတဲ့အကြောင်းအရာဒါဘာတွေပါလားဆိုတာမျိုးကြီးကြည့်လို့ရတယ်ပေါ့နော်အဲ့အားလုံးပြီးမှပေါ်ပေါ်မိမသွားကြည့်လို့ရမှာပေါ့နော်ဟုတ်ကဲ့ကဲကြည့်လို့မဟုတ်ဘူးခုနဒီဆွေကိုဖန်တီးတဲ့အခါမှာဆီယမ်မာခုတည်းကျွန်တော် edit လုပ်နေပြီပေါ့နော်ဒါကျွန်တော် edit နှိပ်လိုက်တယ်ဒါလေးကိုပြင်ဆင်နေပြီပေါ့နော်ပြင်ဆင်နေလို့တကူချင်းဒီမှာစိတ်ကြိုက်ပြင်ဆင်နေဆီယမ်မာတို့ line ဖွင့်ပြီးတော့ပြင်ဆင်ပြီးတော့ချင်းဒါလေးတော့မကြိုက်သေးဘူးပြန်ပြီးတော့ play ကြည့်ရမှာဆိုညာဘက်မှာအပေါ်ဆုံးတောင်တော့ play ဆိုတဲ့မျိုးလေးရှိတယ်အဲ့ဒါလေး play ကြည့်လိုက်လို့ချင်းအမှန်ဒီတိုင်းလောက်တာမှန်လားပေါ့နော်အဲ့လိုလေးသွားရုံပါဆိုဟယ်လိုဆရာဟုတ်ကဲ့ဆရာဟုတ်ကဲ့ပြန်ပါအောင်မယ်ဟုတ်ကဲ့ပြန်ပါဟုတ်ကဲ့ဟယ်လိုဆရာဟုတ်ပြောပါဗျာဆရာအောက်လုကလေဆရာရဲ့အောက်လုမေးရပါလေဆရာကျွန်တော်ကဒီမှာရိုက်ပြလိုက်မယ်ကျလုံးပေါင်းမားနေမှာလို့ဟယ်လိုဆရာဟုတ်ကဲ့ဟုတ်ကဲ့ဟုတ်ဟုတ်ဟုတ်ဟွာလေဒီမှာရိုက်ပြလိုက်မယ်လေဆရာမဟုတ်ကဲ့ရှင်အနေရရန်ကြီး9 win win t1 win thon 9 win thon နောက်ကကျွန်တော် @ open go set ဆိုပြီးတော့ဟုတ်ကဲ့ဆရာတခါမှမပို့ဘူးသေးရင်အတော်အကုန်ပြည့်စုံရရမှာနော်ရိုက်လိုက်လာနေကျွန်တော်ဒီမှာပေါ်ပါတယ်အဲ့ဒီတခါမှမပို့တချို့ကြတော့ဒီ line ကောင်းတယ်ဆိုလို့ရှိရင်သူက auto မှတ်ပြီးရမှာနော် open go set က organization အတူတူချင်းချင်းဆိုရင် 9 win thon လို့ရိုက်လိုက်တာနဲ့ตัวปะไปเลยเมย์มาปะไปเลยရှင်เนี่ยဒီမှာအပြည့်စုံရိုက်လိုက်ပေါ့เนาะစလုံးတွေအတိအကျမှန်တယ်ဆိုလို့ရှင်ရောက်ပါတယ်ဟုတ်ကဲ့ဆရာအဲ့ဒါဟိုမှာအောက်က subject မှာဆရာရဲ့ဟိုခုန copy ကူးတဲ့ link ကိုပို့ရမှာပေါ့เนาะဆရာဟုတ်ကဲ့ဟုတ်ကဲ့ဟုတ်ကဲ့သူရဆွေရနေယူခဲ့တဲ့ copy link ကိုဆရာပို့ရမှာပေါ့ဟုတ်ပါတယ်ဆရာဟုတ်ကဲ့ဆရာဟုတ် easy question ဆွေဆွေရဟာဟိုခုန link ကို share လုပ်လိုက်နေတယ်တခါလဲတန်းပြီးတော့ကျွန်တော်မေးကိုရိုက်လိုက်လို့ရှင်ပို့တယ်လीကျွန်တော်ဟုတ်ကဲ့ဆရာ share လုပ်ပြီး outlook ကိုဖွင့်လိုက်သဘောတရားတွေကအတူတူပဲဗျဘာလို့လဲဆိုလို့ရှင်ဟိုဖွန်ရောဆွေရော web ရောဒီ excel powerpoint တွေအဲ့မှာ share onenote share ဆိုတဲ့ button လေးတွေပါအဲ့ဒါလေးနှိပ်လိုက်လို့ရှင် share ဆိုလို့ရှင်အခုဒီမှာဆရာမဟိုနားလည်မှုလွဲသွားမှာပေါ့နော်ဒီမှာဆိုရှင်ကျွန်တော်မဟုတ် share ဆိုတာလေးရှိပါတယ်အဲ့ share ကိုကျွန်တော်နှိပ်လိုက်မယ်နှိပ်ဆိုနေကျင်ဒီ link လေးကိုကျွန်တော်ယူလိုက်မယ်အဲ့တော့ဒါဒီ link ကိုပဲယူယူဒီ link ကိုပဲယူယူကြိုက်တာကြည့်လို့ရတယ်နော်အဲ့ဒီကနေပြီးတော့မှတက်ဆိုင်ရာကျွန်တော်ဒါတော့ကျွန်တော်ကအကုန်လုံးမေးရတယ်စစ်ချင်လို့မေးကိုပို့ခိုင်းတာအောင်လို့တကယ်လို့တခြားမှာကိုကတုံးနေတယ်ဆိုရှင်တခြားသောနေရာပိုင်းကိုပေးလဲလို့ရတယ်ဘယ်ကနေပေးမှလဲမစင်ညာလားဒီ group လားစသဖြင့်ဒီ link ရောက်တော့ဘူးပဲပေါ့နော်ဟုတ်ဟုတ်ဒီ copy link ကိုမနေရဘူးဗျာဟုတ်လားရလားဗျာ copy link နှိပ်လို့ရတယ်ဟုတ်ဟုတ် copy link နဲ့လည်းသွားလို့ရတယ်သွားလို့ရတယ် visual link ဆိုပြီးတော့လည်းသွားလို့ရတယ်ဟုတ်ကဲ့ရှင်ဟုတ်ကဲ့ဟုတ်ကဲ့ကျေးဇူးပါဆရာဟုတ်ကဲ့ပါဆရာဆရာကျွန်မတစ်ခုလေးပြောချင်တယ်ဟုတ်ဟုတ်ပြောပါကျကျွန်မ note နဲ့ phone နဲ့ကလေးပို့ထားပြီးသားဆရာအခုစာရင်းထဲမှာ blank ဖြစ်နေလေလေအကြကျွန်မဆရာ email ကိုအခုထပ်ပို့လိုက်ပါတယ်ဟောဟုတ်ကဲ့ထပ်လည်းပို့ထားလိုက်ပါဗျာနောက်ပြီးတော့ဟို chat box မှာလည်းပြောပြထားပါဗျာဟုတ်ကဲ့ဟုတ်ဒါမှကျွန်တော်လေးစစ်တယ်ဟုတ်ကဲ့ဟုတ်ကျွန်တော်နောက်ထပ်ဝင်လာတဲ့ဟာတွေတော့အဆောင်ကတော့ဟို record မှာမစစ်ဘူးပေါ့နော်ဒါပေမဲ့စစ်တော့ပြီးလဲပါမယ်ဟုတ်ပို့ထားပြီးသားဆရာအခုမပါလို့လေဟုတ်ကဲ့ဟုတ်ကဲ့ပါဆရာမဟုတ်ပို့ထားတယ်ရာကျွန်တော်အဲ့ပြန်ကြည့်ကြည့်လိုက်ပါမှာဗျဒီနေ့ထပ်ပို့လိုက်တယ်ဆရာဟုတ်ကဲ့ပါဆရာမဟုတ်ဟုတ်ကဲ့ပါဆရာဟုတ်ပြောပါဟုတ်ပါဆရာဒီနေ့လောက်ခိုင်းတာဆွေနဲ့ဆွေမှာဆွေတစ်ခုရိုးရိုးရဲ့နောက်မိုင်းဆွေရဲ့နှစ်မျိုးလောက်ပြရမှာပေါ့ဗျာအမဟုတ်ရဆွေလောက်ရမှာမိုင်းဆွေဆိုတာမျိုးကအခုကျွန်တော်တို့ကျွန်တော်ဆွေဖန်တီးပြီလို့ရှိရင် तू ကသူ့ကို delete လုပ်ခြင်းနဲ့ copy လုပ်ခြင်းနဲ့ဆိုရင်အဲ့ဒီအပေါ်ကအဆက်၃ယောက်လေးကိုနှိပ် mind ဆွေဆိုတာမျိုးလေးရောက်တာပေါ့နော်အဲ့တော့ကိုကဖန်တီးလို့ရှိရင်ဒါဒီဆွေပါပဲဆွေ application သုံးတာပေါ့နော်ဒါလေးကိုဖန်တီးပြီလို့ရှိရင်ဖြတ်ချင်တာ၄ဟို edit လုပ်ခြင်းတာ၄ copy လုပ်ခြင်းနဲ့ခါကြလို့ရှိရင်ဒီအဆက်လေး၃ယောက်လေးနှိပ်ဘယ်ဖန်တီးတဲ့ဖိုင်ကဟိုပြန်ဖြတ်ချင်တဲ့ခါကြလို့ရှိရင်ကိုကဒီနေရာမှာသွားဖြတ်လို့ဖြတ်မှာမတူဘူးဖြစ်တတ်တယ်ပေါ့နော်အဲ့တော့ဒါဆိုရင်ဒီအဆက်လေး၃ယောက်လေးက mind ဆွေဆိုတာလေးနှိပ်လိုက်မယ်ဘိုင်းဆိုရသေးနေလို့ကျင်သူကဒါ Microsoft ရဲ့ဒီဆွေကျွန်တော်တို့ဒီခုဖန်တီးထားတဲ့နေရာလေးကိုရောက်မှာဒါဆိုကျွန်တော်ရဲ့အကောင့်မှာကျွန်တော်ဖန်တီးထားတဲ့13345ဒါလေးရှိနေအဲ့ဒါကျွန်တော်မလိုတော့ဘူးဖြတ်ရှင်နေဆိုလို့ကျင်ဒီကမှာဆက်လေးတစ်မျိုးလေးနှိပ်အမိုက်ပုံးပုံးလေးကိုကလစ်လိုက်ကျင် delete နှိပ်သွားတယ်
သူ့ကိုကြိုက်တယ်နောက်ထပ် copy တစ်ခုယူပြီးတော့နောက်ထပ်အကြောင်းအရာတစ်ခုဒီ template တိုင်းပဲပြင်ဆင်မယ်ဆိုလို့ရှိရင် copy ယူတာပေါ့နော်အဲ့တော့ mind ဆွေရတစ်ခုဟောဒီဆွေရတစ်ခုလို့မဟုတ်ပါဘူးအမှန်တကယ်ဆွေပါပဲ mind ဆွေဆိုတာမျိုးကကျတော့ကိုယ့်ရဲ့ဖိုင်လေးဘယ်မှာတွားထားသလဲဆိုတာမျိုးလေးကိုလမ်းပြောတာပါဒါဆိုတခုပဲဖန်တီးပြီးတော့ဆရာရှင်ရှယ်ဆွေဖန်တီးပြီးလို့ရှင်ရရယ်ဆွေဖန်တီးပြီးလို့ရှင်ဆရာမရှယ်လိုက်လို့ရှင်ရရယ်ဟုတ်ကဲ့ဒါလို့ဆရာမဆွေဖန်ဟုတ်ဆွေဖန်တီးပြီးလို့ရှယ်လိုက်တဲ့ခါမှာဆရာမဖန်တီးလိုက်တဲ့ဟာကိုကြည့်ကျင်တယ်ဆိုလို့ရှင်အဲ့ဒီလိုမျိုး mind ဆွေဆိုတဲ့ဟာမျိုးနှိမ့်လိုက်လို့ရှင်ရရယ်ဒီမှာ mind ဆွေကြည့်လိုက်လို့ကျွန်တော်ဒါမလို့တော့ဘူးဒီဖိုင်ကြီးကနောက်ပိုင်းကျလို့ရှင်ဒီမှာရှိနေတာပိုးနေမယ်ပေါ့နော်ဒါမျိုးလေးတွေဆိုလို့ရှင်ကိုက edit လုပ်ရှင်တယ်ဖြတ်ရှင်တယ်ဆိုရင် delete လုပ်လို့မယ်ဖိုင်တွေများလာလို့ပေါ့နော် delete လုပ်တဲ့ခါမှာdelete ဘယ်နေရာမှာသွားပြီး delete လုပ်ရမလဲဆိုတာမသိပါဆိုလို့ mind ဆွေတော့သွားပြီးတော့မှဖွင့်လိုက်လို့ရှိရင်ကိုယ်ဖိုင်လေးတွေဒီ delete လုပ်လို့ရတယ်လို့ copy လဲကူးလို့ရတယ် duplicate လုပ်တာပေါ့နော်ပြီးလို့ရှိရင် link ယူလို့ရတယ်ဖွင့်ကြည့်လို့လည်းရတယ်ဒါကတော့ဆွေတော့ office တော့ကွန်ရဲ့ service ရဲ့နေရာဟုတ်တော့တစ်ခုကလည်းဆရာအခုနတရားတစ်ခုပြောလို့ရတယ်ဟုတ်ကဲ့ခဏလေးနော်ဟို form တော့ပါတော့ကြတော့လေအခုနဆရာပြောတဲ့ member ဟိုကြည့်လိုက်တော့139ယောက်ရှိနေတယ်အဲ့ member ထဲမှာပြန်ရှာရမှာပေါ့ကိုနာမည်ဟုတ်ဖုန်းနဲ့အောက်လုပ်တင်ထားတာဟုတ်တယ်အဲ့ဒီကျွန်တော်ဟိုဖိုင်အောက်ပါပို့ပြီဟုတ်ကဲ့139 member တွေ့တယ်ကြာအဲ့ထဲကနေပြန်ရှာစီရမှာပို့နာမည်ပါမှာပါဟုတ်ကဲ့ပါကြာဟုတ်အဲ့မှာပို့ထားပြီးသားမပါဘူးဆိုရင်ပြန်ပို့စရာလိုသေးလားကြာဟိုမပါဘူးဆိုလို့ရှိရင်ကျွန်မတို့ဟိုအခုရင်တော့ကျွန်တော်ကပြီးခဲ့တဲ့မနေ့ရတီရောကျွန်တော်မကြည့်တော့မနေ့ရတီမကြည့်တော့ဒါပေမဲ့ပြန်ပို့ပေးထားပါဗျကျွန်တော်ပြန်စစ်ကြည့်လိုက်ပါမယ်ပြန်ပြီး record လုပ်လိုက်ပါမယ်အကုန်လုံးပြန်ပါဦးကြာလုတ်ဖြစ်သွားအောင်ဆရာမေယူပို့လိုက်ရတယ်မတချို့အဲ့ကျွန်တော်မေယူပို့လိုက်လို့ရှင်ရတယ်ဟုတ်ကျွန်တော်မေယူ share ပြီးလို့ရှင်ရတယ်ဟုတ် post မတင်ကြမလို့เนาะဟုတ် post တင်ကြမလို့ရအဓိကကျွန်တော်ဒီရောက်ဖို့ပေါ့เนาะကျွန်တော်ကြည့်လိုက်တယ်ပေါ့เนาะအခုဒီမှာမပါခဲ့လို့ရှင်အဲ့ဒီမှာ one phone group ဆိုတဲ့အနေမှာတရားရခိုင်နှုန်းတွေဒီ3ခုစလုံးပို့ပြီးထားလို့ပါ90ရခိုင်နှုန်းကကျတော့2ခုပဲပို့လို့ပါ30ရခိုင်နှုန်းကကျတော့2ခုပဲပို့လို့ပါလုံးလုံးမပါတဲ့သူကတော့တခုမှမပို့လို့ပါဟုတ်လက်လာတဲ့တချက်ပေါ့နော်အဲ့မှာကျွန်တော်တို့ပြောဟို top 5 quiz ဆိုတဲ့အချက်လေးလေးပေးထားတယ်ပြီးလို့ရှိရင်ဒီဟိုဗါလေးဒီဖုန်းကနေကျွန်တော် quiz 1အတွက်ဖြည့်ထားတဲ့အမှတ်စင်းတွေလည်းရခိုင်နှုန်းလိုက်ကျွန်တော်ပို့ပေးထားပါတယ်ဟုတ်ကဲ့ပါဆရာဟုတ်ကဲ့ဟုတ် Hello ဆရာဟုတ်ကဲ့ပြောပါဗျ Hello ဆရာဟုတ်ဆရာကျမလေးအခုဆရာဖွင့်ကြည့်လိုက်တဲ့အခါမှာ2နဲ့3ပို့ထားတယ်2နဲ့3ပို့ပြီးမရောက်တော့2နဲ့3ရဆရာပါလဲဟို1 note နဲ့ phone နဲ့လားဟုတ်တယ်ဟုတ်ဟိုပထမ1 note ပြီးပြီဆရာပထမပြီးရဆရာဟုတ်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 ကျမအတန်မကြားဘူးအဲ့နှစ်ကွက်ကြံတာဘာလဲလို့ဆရာဟောပထမ1 note နှစ်ကွက်ကြံတာ phone နဲ့ group နဲ့ဟုတ်อ๋อฟอนเลยไปไล่ได้เสียอ๋อဟုတ်ဟုတ်အဲ့ဒါဆိုလို့ရှင်ဟိုကျွန်တော်ကဘလို့ပြောလဲဆိုတော့ဟုတ်ကဲ့ဟုတ်ကဲ့ကျွန်တော်ကဒီမနေ့စနေတနင်္ဂနွေမနေ့ရနဲ့ဒီနေ့ကိုကျွန်တော်ကမကြည့်တော့ဘူးမကြည့်တော့ဆိုတာအဲ့ဒီကဝင်လာတဲ့မေးတွေကျွန်တော်ကမကြည့်သေးတာပါဗျအပြီးခဲ့တဲ့တောက်ကြနေ့ထီဝင်လာတဲ့မေးတွေကိုတော့ကျွန်တော်ကစစ်ထုတ်ပြီးတော့ကြည့်ထားပါတယ်အဲ့ဒီကြည့်ထားတဲ့မေးတွေကိုအတိုင်းပဲကျွန်တော်ပို့လိုက်တာပါဟုတ်ဒါပေမဲ့အခုကျွန်မမရောက်သေးဘူးဆိုလို့ရှင်လည်းအဲ့ဒီကပို့ထားပြီးတယ်ဆိုတော့အကြောင်းလေကျွန်တော်ပြောလိုက်ပါတော့ကျွန်တော်အကုန်လုံးပြန်ပြီးတော့မှစစ်ထုတ်ပြီးတော့ပြန်ကြည့်လိုက်ပါမယ်ကြည့်ပြီးတော့မှပြန် record လုပ်လိုက်ပါမယ်ဟုတ်အဓိကတော့ဟုတ်ထပ်လည်းပို့ပေးပါမယ်ဆရာဟုတ်ကဲ့ဟုတ်ကဲ့ပါဟုတ်ဆရာဟုတ်ဟုတ်ကျေးဇူးပါဆရာဟုတ်ဟုတ်ကဲ့ပါဗျာဟုတ်အဲ့တော့ဒီမှာဆိုလို့ရှိရင်ကျွန်တော် one note တွေရယ် phone တွေရယ် group တွေဖွဲ့တာတွေရယ်အခုဒီတစ်ပတ်အတွက်ဆွေတွေလောက်တာတွေရယ်ဒါလေးတွေကျွန်တော်လုတ်ဖြစ်သွားတယ်ပေါ့နော်အဲ့တော့နောက်ပိုင်းကျလို့ရှိရင်ဘယ်နေရာမှာဘယ်ပိုင်းနေမှာကျလို့ရှိရင်ဒီအကြောင်းမှာ phone ဆိုလို့ရှိရင်စာပြေးကောက်တယ် quiz တွေလုတ်ကြတယ်ဆွေဆိုလို့ရှိရင်presentation လေးတွေဒီတင်ပြတဲ့ပိုင်းတွေမှာအသုံးချတာအဲ့တော့ကျွန်တော်ဆရာချမ်းမားတွေအပြင်မဟုတ်ပါဘူးအကျောင်းသူကျောင်းသားတွေလည်းပဲဒီ interactive ပေါ့နော်ဒီတင်တန်းသူတင်တန်းသားတွေတွေမှာလည်းပါနေမှာပေါ့အဲ့ဒါဆိုလို့ရှိရင်ပြန်ပြီးအပြန်အလှန်အသုံးပြုပြီးလုပ်လို့ရပါတယ်ဟုတ်ဟုတ်ဆရာခုလောက်ပြောချင်ပါတယ်ဆရာဟုတ်ပြောပါဗျဟုတ်ကျွန်မအခုပြန်ကြည့်ရော်လေးဆရာချက်ပေါက်မှာကျွန်မဗုဒ္ဓဟူးနေ့အရာပို့ထားတာဆရာအဲ့ကျွန်မ screenshot ရိုက်ပြီးတော့ထပ်ပြီးတော့ပို့ထားတယ်ဗုဒ္ဓဟူးနေ့မှာပို့ထားတယ်ဆိုတဲ့ဟာလေးကိုလေးဆရာဟုတ်ဟုတ်ချက်ပေါက်မှာဟုတ်ကဲ့ဟုတ်ကဲ့ချက်ပေါက်ဟုတ်ဟုတ်ကျွန်တော်အချက်ပေါက်လေးမှာတစ်ချက်ပြန်ပြီးတော့ဟိုပါပေါ့နော်ကျွန်တော်လည်းဒီလူနည်းနည်းလူဘယ်တော့ဟို quiz ကတော့300ဒီမှာကတော့139ဆို140ပေါ့နော်အဲ့ဒါမေးလေးတွေတော့စစ်ထုတ်တာဆိုတော့တချို့ကလေးလည်းဟိုပို့ထားပေးမယ်ကြံကောင်းကြံသွားနိုင်တယ်ဆိုတော့အဲ့ဒါလေးတွေကိုကျွန်တော်ဟို
ဟုတ်ကဲ့အလက်လောက်သူမျိုးလေးပေါ့နော် chat box ကနေပြီးတော့မှအတီလေးပေးပြီးပါအောင်ညကျွန်တော်လဲကြည့်လိုက်ပါမယ်ဗျာအခုထပ်ပို့ထားဆရာ chat box ကနေပဲအဲ့ဒီပို့ထားတဲ့ဟာလေးအပေါ်မှာရှိနေတာဆိုတော့လေအဲ့ဒါကိုပဲ screen shoot ပြီးတော့ဆရာကိုအဲ့ chat box ကနေပဲပုံလေးပို့လိုက်တယ်ဆရာဟုတ်ကဲ့ပို့ထားပြီးသားဆိုတာကိုလေဆရာဟုတ်ကဲ့ပါရောပြီးတော့ဒီမှာကလက်စာရဟိုမြို့တဲ့ကန်ဂျင်နာဆိုတော့ group တွေဖွဲ့ကြတာပေါ့နော် group တွေဖွဲ့ပြီးသွားလို့ရှိရင်အဲ့ group တွေကအခုကကျွန်တော်ဟိုစမ်းတာဆိုတော့ဖွဲ့ထားတဲ့ group owner တွေရှိမယ်ဗျာကျွန်တော်တို့တွေအခုကျွန်တော်လည်းပဲ owner တွေလည်းတချို့ group တွေရှိမယ် member တွေကြဖြတ်လို့မရဘူးဆိုလေအဲ့တော့ group owner တွေကတက်ဆိုင်ရာဖွဲ့ထားတဲ့ group တွေကိုမလိုအပ်တော့ဘူးဆိုလို့ရှိရင်အဲ့ဒီ group ကိုသွားပြီးတော့ဖြတ်ပြီးပါဗျာဟုတ်အဲ့တော့ကျွန်တော်တို့ group တွေကဖြတ်လိုက်လို့ရပြီပေါ့နော်ဖြတ်လိုက်လို့ရပြီအဲ့ဒီ group တွေဒီဖြတ်လိုက်လို့ရတာဒါကျွန်တော်စမ်းတာဆိုလေ group တွေဒီဖွဲ့တဲ့ရေချက်ကနောက်ပိုင်းအတန်းထဲမှာចောင်းသားចောင်းသူတွေကိုအလွယ်တကူမေးပို့လို့ရအောင်နောက်ဆက်တွဲလက်အလွယ်တကူတုံးလို့ရအောင်လူတွေများလာလို့ရှိရင်နော်အဲ့ဒီတော့ကြောင့်မလို့ကျွန်တော်တို့ group ဖွဲ့ရတာဟုတ်ဟုတ်ကဲ့ပါဆရာကျေးဇူးပါဆရာโอเคပါဆရာဟုတ်မေးစရာရှိလေးပြောပါရဒီမှာလက်တွေထောင်ထားတော့တွေ့တယ်ဟိုမေးပြီးသွားလိုက်လားမသိနော်အော်တကယ်လို့ဒီမှာကျွန်တော်လည်းကြံသေးတယ်ဆိုလို့ရှိရင်မေးစရာရှိတယ်ဆိုရင်မေးပါနော်မေးစရာမရှိတော့ဘူးဆိုလို့ရှိရင်မေးရသေးမင်းနေလို့ပြောပါဆရာโอเคပြောပါဗျာပြောပါဗျာကျမလည်းဆရာပေါင်ပို့ထားတယ်โอเคโอเคကျွန်တော်ရမယ်ပြဟိုလေအဲ့ဒီခြေလေးအကုန်လုံးကိုကျွန်တော်ဟိုလေချက်ပေါက်ကနေပဲအဲပြောပြထားလိုက်တော့လေဟိုကျွန်တော်ကြည့်လိုက်တော့မယ်ဆရာမချက်ပေါက်မှာကျွန်တော်ဟိုရေးပြီးတော့ပို့ပေးထားလိုက်ကျွန်တော်အကုန်လုံးဟုတ်ပြန်ပို့ထားရဆရာဟုတ်ဟုတ် record ပြန်စစ်ကြည့်လိုက်မယ်ဟုတ်ဆရာမဟုတ်ဟုတ်ကဲ့ပါရှင်ဟုတ်ကဲ့ပါကျွန်တော်ကျေးဇူးပါရှင်ဆရာဟုတ်ကဲ့ရှင်ကျေးဇူးပါဗျာဟုတ်ဆရာတခုလောက်ပြောပြရလေဟုတ်ဟို open courses က address နဲ့မပို့ email နဲ့လိပ်စာနဲ့မပို့ထားလို့ရှင်ပြန်ပြီးတော့ပို့ပေးရမှာလားဟုတ်ပြန်ပြီးတော့ပို့ပြန်မှာ open courses နဲ့ဘာလို့လဲဆိုရင်ကျွန်တော်ကအဲ့လာမှသာလေ open courses နဲ့တုံးနေဆိုတာကျွန်တော်သိမှာပေါ့နော်။ဘာလို့ဆိုလို့ရှင်ဟို open courses နဲ့တုံးနေလားမတုံးဘူးလားဆိုတာမျိုးမသိမှာဘူး။ဟုတ်ကဲ့ပါဆရာ။ဟုတ်။ email မရောက်လို့လေမနေ့ဒီနေ့ထပ်ပို့ထားပါတယ်ဆရာ။အဲ့ဒါကြည့်ပေးပါအောင်နော်။ဟုတ်ကဲ့ပါဗျာဟုတ်။ဆရာရှိမှထပ်ပြီးတော့ chat box ကနေပို့ပေးပါအောင်မယ်။ဟုတ်ကဲ့ပါဗျာဟုတ်။ကျေးဇူးပါဆရာ။ဟုတ်ဟုတ်။ဆရာ grouping နေကဘလို့ဖွဲ့ရမှာလဲဆရာ။ကျွန်တော် group တွေကြတော့ဟိုဟာ group ကပြောခဲ့ပြီလေကျွန်တော်အခု team နေကြ team application ကိုသွားတဲ့ခါကျအခု team ကြတော့လည်းပဲဒီထက်ကတချို့ function လေးတွေတော့ပြောမှာပေါ့နော်ဒီ team ရဲ့သဘောတရား meeting လောက်တာတွေအကြောင်းအရာတွေကတော့တော်တော်များများလည်းဒီမှာဝင်နေကြရအောင်ဆိုတော့သိကြတာပေါ့နော်တချို့ function လေးတွေကဘယ်လိုအလုပ်လုပ်ကြသလဲဆိုတာကျတော့ team app ကိုသွားတဲ့ခါကျတော့ကျွန်တော်ပြောပါမယ်ဟုတ်ဟုတ်ကဲ့ဟုတ်ကဲ့ဟုတ်ဆရာ group ဖွဲ့ခိုင်းတယ်လေဆရာလား group ဖွဲ့ခိုင်းတယ်ဆိုတော့ group ဆိုအဲ့ outlook မှာ group ဖွဲ့တဲ့နေရာရှိတယ်လေကျွန်တော်တို့ဟုတ်အဲ့ဒီတော့ကျွန်တော်ဘီဒုတိယရက်ဒုတိယရက်မှာလားတတိယရက်လားမသိဘူးအဲ့မှာတင်လိုက်ပါလေဗျပြောလိုက်ပါလေ group ဖွဲ့ပြီးရောလေအဲ့ဒီ group ဖွဲ့တာတွေဟာကျွန်တော်မေးဖွဲ့ပြီးကြားကြအောင်လဲယူဆိုလို့ရှိရင်ကျွန်တော် group ဖွဲ့တာနဲ့ကျွန်တော်ပါဝင်နေဆိုလို့ရှိရင်အဲ့ဒီ group ထဲမှာပါဝင်နေဆိုရင်ကျွန်တော်စီမေးရောက်တယ်မေးရောက်တယ်ဆိုတော့ဟိုသိရတယ်ပေါ့နော်အဲ့ဒါ group လေးတွေဖွဲ့ပြစ်သွားအောင်ပေါ့နော်အဲ့ဒါဆိုကိုတိတ်တိတ်လူထည့်ရမှာပေါ့ group ဟုတ်တယ်ဟုတ်တယ်တကယ်တမ်းကြလို့ရှိရင်တော့ဒါစမ်းတာဆိုတော့လေတကယ်ကြလို့ရှိရင် group ဖွဲ့တယ်ဆိုတဲ့အဓိပ္ပာယ်ကအဲ့ဒီတော့ကျွန်တော်ရှင်းပြထားပါတယ်ចောင်းသားတွေအတွက်ဒီ user တို့ဒီတန်းနှစ်တန်းဆက်ပြည့်ဖြင့်နောက်ပြောတက်ဆိုင်ရာ admin ဖွဲ့တက်ဆိုင်ရာဆရာသမားဖွဲ့တိကျတာ group လေးဖွဲ့ထားပြီးအလုံးလုံးလို့ရတယ်ဆိုတဲ့အကြောင်းပေါ့နော်ဟုတ်ကဲ့အဲ့ဒါဆိုဆရာစီရောအဲ့ဒါဖွဲ့ပြီးတော့ဟုတ်ကဲ့ကျွန်တော်အဲ့ဖွဲ့ပြီးတော့ကျွန်တော်နာမည်လေးပါမမ်မာနေရာမှာကျွန်တော်နာမည်လေးပါလေဆိုလို့ရှိရင်ရတယ်ဟုတ်ကျွန်တော်တည်တယ်ပေါ့နော်ဟုတ်ကဲ့ပါဟုတ်ကဲ့ဟုတ်ကဲ့ပါဗျာဟုတ်ဟုတ်ကျေးဇူးတင်ပါတယ်ဟုတ်ဆရာမေးချင်လို့ပါဟုတ်ပြောပါကြဟုတ်ကဲ့ဆရာဟို quiz ထဲမှာတော့ဆရာဟုတ်အတန်ရက်ပါဒီအကောင့်မှာအဝါပြနေတော့ဆရာအဲ့မေးအကောင့်ကိုအခု open courses ဟုတ်ဆရာရလားဆရာဟုတ်ကြားပြီဟုတ်ဟိုလေ open courses နဲ့မေးအကောင့်ပြန်ပို့ပေးရမလားဆရာအဲ့ဒါလေးသိချင်တာပါဆရာဒါမဲ့ form နေဟို group တွေထဲမှာတော့မှန်နေဆရာအကောင့်อ่ะโอเคဟုတ်အဲ့ဒါဆိုရင်အဲ့ရာကိုဟို open course account နဲ့တုံးနေဆိုရအောင်လေးကိုပြန်ပြီးတော့ပို့ပေးပါတော့ open course နဲ့ပြန်ပို့ပေးပါနောက်ပြီးတော့အဲမေးကိုလည်း open course မေးဒီမေးမဟုတ်တော့ဘဲနဲ့ open course နဲ့တုံးနေဆိုတဲ့အကြောင်းအရာလေးကိုကျွန်တော်ဒီကို chat box ကနေပြောပြထားပါဗျာ။အော်ဟုတ်ကဲ့ပါဆရာဟုတ်ကဲ့ပါရှင်။ Resolution နဲ့ဟိုလည်းဟုတ်ကျေးဇူးပါဗျာ။အချိန်လေးဟိုပြသွားမှာဆိုတော့လေနောက်တော့ဟုတ်ကဲ့ပါဆရာ။ဩဘေးလိုက်တော့ဗျာ။ဟုတ်ဟုတ်ကဲ့ပါဆရာ။ဟုတ်နောက်တစ်ပတ်ကျမှကျွန်တော်ပြန်တွေ့ကြပါမယ်။ဒီတစ်ပတ်တော့အဲ့ဒီဆွေလောက်ဆရာလေးရောရှိသွားတာပါနော်။ဟုတ်